อีดอกดีจะชอบเส้นอันนี้ชิ้นต่อบ้านมันดูเชลากุญย์อีมันดูเชลากว่ามีน้องอีดอกดีเนี่ยตรงอย่างบาลูเดี๋ยวเขียนเนี่ยดูตัวอะไรบางทีมีอาบุญอีดอกเต็มเนี่ยบางตรงอย่างชอบเส้นอันนี้อีดอกดีเขียนเขียนเนี่ยดูตัวอะไรนอกจากนั้นดูดีมีชีพเจ้าลูกก็เดี๋ยวเขียนเต็มอยู่ตัวมือก็จับดี ดูเดี๋ยวเช็คกูที่เบอร์โทรศัพท์คันยี่สิบตีการีบีโร่ก็เช่นมาเลยที่เบอร์โทรศัพท์คันยี่สิบตีไปยังไงอีนั่นดียุ่งจริงจริงอ่ะเพียงตีเจนเนอร์ดูเหวี่ยงว่าเป็นอะไรอีอย่างเงี้ยดูว่าเขาสีน้องดูว่าเขาสีน้ำความผมไม่ใช่ดูที่บอกมาเจ้าหนี้แต่อันนี้สิ่งตรงนี้ตัวโตตัวชิดดีตัวตีทันเชิงกูอย่างนี้เราจะเดี๋ยวเช็คกันว่าเชื่อว่าออร่าซ่าไปเงี้ยสลีไปเงี้ยสมาร์ทไป อยู่ระบาดขยี้จะทำให้ชีวิตเจ้าสลีสังอาอาดามาเส้นได้ยืดคะแนนเสียงเอาตัวตัวอีน้ำปะชาวบ้านที่ขัดติ้งตัวตัวบอดี้อาสีน้องวีมาเดียวตัวตัวดีมาเดียวที่ดูตัวอาดามาไม่ใช่แม่รวยจิ๋วแล้วก็มาเดียวตัวรู้ตัวดีเดียวกินออกจากมาอยู่เจ้าตัวจันทร์ตัวสกัดชีแม่รวยจิ๋วแล้วก็พอจะเจ๊งอาแต่งดีเดียวตัวก็มีมีแต่ชิ้นตัวเนี่ยเด็กว่าจ้าเราเราไม่ได้ดีกูเพราะเป็นตัวเองออกจากตัวเองจะพอจะรู้ก็ได้แต่ชนะสกัดจะได้ก็ไม่มา
တယ်ပုံမှာပြီးထိုင်နှုတ်ကွက်တော့ဟာထိုင်ထက်နေငင်းညံနေအမှားရမရှိဆိုတဲ့အကြောင်းအရာတွေစဉ်းစားနေရှိပါတယ်။ဟောဒါကြောင့်ဒီနေ့မှာတော့ကောင်းစစ်လိုက်ပါစဉ်းစားနေချင်ဆိုရင်ကျန်းစာဤထိုင်ထက်မှုအဲ့တော့ကျွန်တော်ဘယ်ဘုဒ္ဓတရားနဲ့စဉ်းစားမှုမနည်းရတော့ねအနေငယ်နည်းနည်းကျွန်တော်စဉ်းစားခဲ့တယ်အိနောက်သက်တော်စဉ်းစားခဲ့တယ်အဲ့ဒီကနေဒီမှာကျွန်တော်ဒီနေ့ဆက်ပြီးစဉ်းစားဖြစ်ပါတယ်ခုနကကျွန်တော်ဖတ်သွားခဲ့တာကပောက်ချန်ခန်းကြီးကပိုက်ငယ်27ကနေ34လေးဒါပြီးတော့ဟေရောစာခန်းကြီး17အပိုက်ငယ်ကနောက်ယူရာအော်ရာစာအပိုက်ငယ်14အပိုက်ငယ်15အဲ့ဒီဖတ်ခဲ့ပါတယ်အဲ့ဒီကနေဒီမှာကျွန်တော်မနေ့ကကျွန်တော်ပါစဉ်းစားခဲ့တဲ့ဆိုင်အင်းအရေးဘွားတက်တာဟာထူးခြားတဲ့ပြောင်းဖြစ်တယ်။သူ့ရဲ့ရှေ့မှာရှိတဲ့သူကအားလုံးကတေခြင်းဆိုတဲ့ပုံသဏ္ဍာန်ထဲမှာအရောက်တိုင်းဝင်သွားတယ်။ဥပမာအာရန်နဲ့ပတ်သက်ချက်သာဆိုလို့ရှိရင်အာရန်ဒီအသက်ပြားမှုတွေရှိတော့ဒါရှိတာကိုပါမိ။မိမိပုံသဏ္ဍာန်ကြီးကဒါရှိတာရတယ်။ရှေ့သာပေါင်းပြီးပြီးတော့အာရန်ဒီနှစ်ပေါင်း800ကလပ်တောင်တက်ရှင်၍ပါမိမြောက်လို့ဒီအာရန်အသက်နှစ်ပေါင်း900စေတော့တေနည်းလို့ရတယ်။ဒီပြည်နယ်မှာကျွန်တော်မစဉ်းစားခဲ့ကြရလို့ဆိုရှင်ကပောက်ချမ်းခန်းကြီးမှာဟာတည်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာကိုပေါ်ပြနေတွေ့ရတယ်။လူအားလုံးဟာတည်လေကြီးတည်လေကြီးတည်လေကြီးနဲ့အဆုံးပတ်ခဲ့တယ်။ဒါဖြစ်လို့ကျွန်တော်ကျားစာမှာကြားလာခဲ့တဲ့ယူလာမှာကျွန်တော်ကြားလာခဲ့လို့ဆိုရင်အာရန်နေဆက်သက်ပြီးတော့တဲ့ဘယ်နဲ့ဆက်မြောက်တယ်လို့ဆိုရင်80မြောက်တယ်လို့ပြောပါတယ်။အဲ့လိုလို့ဆိုရင်အင်းနောက်ဟောပြောပါတယ်။အဲကြောင့်မင်းရလိလာခင်အာရန်ဒီတဲ့နောက်ရှေးသာပြီးတဲ့နောက်ဂိုင်းနဲ့အဲ့လိုသူတို့ news စတဲ့ news တွေစဉ်းစားတဲ့အခါမှာသူ့ရဲ့ RNA စတဲ့ seventh generation မြန်မာလူမတော်80လောက်တော့သူအင်းနောက်ကအရှင်ရှုပြားရဲ့ဒုတိယကြိမ်ကြွလာခြင်းနဲ့ပတ်သက်ပြီးပထမဆုံးပြားဟောပြောခဲ့တဲ့ဖြစ်တယ်ဆိုတာကိုခုနကယူလာစပေးစကားမှာမှတ်တမ်းတင်ထားတွေ့ရမှာဖြစ်ပါတယ်။သူကပထမဆုံး prophet တရား prophetic prophet ပြုတဲ့သင်္စကားကိုဘာအဓိကဘာပြောခဲ့လဲဆိုရင်တော်ဘုရားဟာမတရားသောသူတွေရဲ့အဖြစ်ကိုပြန်ဆက်ဖို့ကြွယ်အတိုင်းဒီနောက်တော့မိမိတန်ရှင်းတဲ့ကွာရည်ကြီးပေါ်ခံပြကြွလာအောင်လေဆိုရဲအရှင်ရှုဖျားရဲ့ဒုတိယကြီးကြွလာခြင်းကိုသူပထမဆုံးဟောပြောတဲ့ဒီကြောင့်လည်းတွေ့ရမှာဖြစ်ပါတယ်။ကျော်ဒီရက်ဒီတော့ကျွန်တော်ကစဉ်းစားစဉ်းကျင်နှုံသိမ့်စဉ်းကျင်တဲ့ဆိုရင်ဒီသဘောချက်ခိုင်းကားထဲမှာရှိတဲ့လူသားတွေရဲ့ဘဝသက်တာကိုကြည့်ပြီးတော့သူတို့ရဲ့တက်တန်းမနေ့ကကျွန်တော်ပြောခဲ့တဲ့အချက်ထောင်ရှိတယ်။အဲ့ချိန်မှာသူကအားလုံးကိုယ်တိုင်ပင်930နဲ့930အသက်ရှင်ခဲ့တယ်အသက်ရှိဆုံးကခုနအီနောက်ရဲ့တာဖြစ်သူလူသူချက်လာဖြစ်တာအောင်။အောင်လူသူချက်လာတော့969ပြည့်အသက်ရှင်ခဲ့တယ်။ဒါဒီအင်းငန်းကြီးကြည့်တဲ့အခါဘာစဉ်းစားလို့ဆိုရင်ကျုပ်ဒီလက်ဝက်မှာပေးထားတဲ့ကျန်းစာကအမှားရင်းမရှိဘူး။ခိုင်ခန့်နဲ့ရင်းမြန်နဲ့ဒီကျန်းစာကဘုရားခင်ပြောတဲ့စကားဖြစ်တဲ့ကြောင့်ဘယ်တော့မှချွတ်ချော်တာမရှိဘူး။ဒီကျန်းစာပြောရင်ပြောတဲ့အတိုင်းအငြင်းနဲ့ပြည့်စုံတယ်။ဟာလေလုယာ။ဒီအကြောင်းကျွန်တော်ဘာလို့စဉ်းစားလဲဆိုရင်
ဒီကျန်းစာရဲ့မြင့်မြတ်ခိုင်ခံ့မှုကိုကြည့်ပြီးတော့ကျွန်တော်ဘာစဉ်းစားလို့လဲမြတ်ခံရတဲ့ဘာမှညံ့ဘူးပေါ့နော်အော်အနားမှာညင်းချင်းအကြောင်းစဉ်းစားကြပါအောင်အဲ့ကျော်ကျွန်တော်ဘာစဉ်းစားဖို့လိုလဲဆိုရင်ကျောလက်ဝါပြီးထားတဲ့ကျန်းစာဒီလိုကြည့်ရင်တော့စကလုံးကြီးပဲလေဟောတိမ်တဲ့စကလုံးကြီးလိုဖြစ်နေဖြစ်နေမယ်ဒါပေမဲ့ဒီကျန်းစာအတန်ရှုံးရောအဖြစ်စစ်စော်လို့ဆိုတဲ့ခါမှာကျွန်တော်တို့ရဲ့ဘဝတက်တာအတွက်အသက်ရှင်တဲ့စကလုံးကြီးဖြစ်လာအဲ့အသက်ရှင်တဲ့စကလုံးကြီးဖြစ်လာခြင်းတူကျန်းကအနားမှာညင်းပြီးလို့ပြောရင်ဘာဖြစ်ပြီးသားသိညင်းပြီးသားဖြစ်ပါအဲ့ဒီမှာတိတိနဲ့ကြိုးကြိုးကြည့်လို့မှာဒီချမ်းစာရဲ့ခံခံအင်းညာကဘလို့အရေးကြီးတယ်ဆိုတာသိစေချင်တာကျွန်တော်မနက်တိုင်းလိုလိုစဉ်းစားရတယ်ဆိုတော့ဒီနေ့ဆိုကျွန်တော်ဖြတ်ပြရညာလို့ဖြစ်ပါတယ်ကျွန်တော်ဒီမှာစဉ်းစားရတယ်မနေ့ကတော့ကျွန်တော်စဉ်းစားရတယ်ဒီနေ့စနေနေ့ကျွန်တော်တတိတာကာလာလို့ပြောနေတယ်အချိန်ပိုင်းဒီပိုင်းပေါ့လေကျွန်တော်တတိတာကာလာဆိုတော့ကျွန်တော်ရန်ကုန်အသက်မဲ့ခေတ်ကမနေ့7နိုင်နေည7နိုင်လောက်ဆိုလို့လားဒီကတတိတာကာလာတော့မနေ့7နိုင်လောက်ပါတယ်ဆိုတော့7နိုင်ဘယ်လောက်ဆိုတော့မိဘလောက်လဲပြောရအောင်တိတာကလာဆိုစကလုံးကဒါကြီးမာလောင်းကြီးတော့နေဝတ်လောက်ကျန်တာပြန်လေးလာတဲ့ခါမှာဒါလည်းမလုပ်ပြီမလုပ်ပြီဘာအားချလို့ပါကျွန်အမေရိကန်ပြောင်းကြောက်တဲ့ခါတချို့ကကျွန်တော်လာမီးရဲ့ဆရာကျွန်တော်တို့ကျွန်တော်အလုပ်လုပ်နေတာဆရာကျန်နေတာမနဲ့နိုင်ဘူးဒါအားနာတယ်ကျွန်တော်အားမနာပါနဲ့ကျွန်တော်အမေရိကန်လာတာကျန်တဲ့တန်းတက်ပြလာတော့မဟုတ်တာအလုပ်လုပ်ဖို့လာဆိုလုပ်ကြပါဦးကျွန်တော်များပြောပါအလုပ်လုပ်ပြီးတော့ကျန်အလုပ်လုပ်တဲ့ပြကြကျန်တာမနဲ့နိုင်ဘူးကိုယ့်ကိုယ် guilty conscience ဟလာ out of state မကြည့်မလို့မဖြစ်ပါနဲ့အဲ့တော့ကျွန်တော်ကအားတဲ့လူတွေနဲ့ကြားစာလေ့လာလို့လာခဲ့တာ။အဲ့တော့ဒီအကြောင်းအရာတွေကိုကျွန်တော်တို့ပေါ်ပြခဲ့တဲ့အတိုင်းအေးတော့ရဲ့ဘောသက်တာဒီ timeline ကိုကျွန်တော်ချင်းမယ်။သူ့ရဲ့ဘောသက်တာအသက်65နှစ်မှာလူကြောင်ဆိုတာမျိုးရှက်လာရတယ်။မရိယာနေလေပါတက်ခဲ့လို့သိနေတယ်။အဲ့တော့သူ့ရဲ့ဘောသက်တာပဲမှားစီဘဝတစ်စိချူပြည့်ဖြစ်တဲ့အနိစ္စပါတော့ကဲ။ဘာဒီမှာတော့ဒီကျမ်းပေါ်တော့ဘောနဲ့လမ်းပါပြီ။ဘာပြန်လို့ရအောင်။နောက်ဆုံးပြန်သိရတာအဲ့လိုပဲကျွန်တော်ဘောတက်တာချမ်းကြီးဖိုင်ကြည့်လို့ရတယ်။ဒီအီတော့ရဲ့တက်တာကိုကျွန်တော်ကြည့်တဲ့အခါခုနကဘောချမ်းချမ်းကြီးငါမှာတို့လိလာခဲ့တဲ့အချိန်ဖတ်ခဲ့တဲ့အချိန်သူ့ရဲ့တက်တာကကဘာမြေကြီးပေါ်မှာ365နှစ်အသက်ရှင်ခဲ့တယ်။အဲ365နှစ်အသက်ရှင်ခဲ့တဲ့အခါမှာပထမ65နှစ်မှာသူနဲ့ပတ်သက်ပြီးကျန်းစာကဘလို့ဘလို့ကျင်းလဲဘလို့ဘလို့ဘယ်ပုံကျင်းလဲဆိုတော့ကျန်းစာကြည့်ကြမှာပြောတာ။ဒါပေမဲ့ဒုတိယသူရတက်တာနှစ်ပိုင်းပွဲတဲ့ကဒုတိယနှစ်ပေါင်း300ဒါပထမ65နှစ်လို့ဆိုပါဘူးဒါပထမ65နှစ်အဲပထမ65နှစ်ပြီးတဲ့နောက်မှာဒုတိယအသက်ကသူ့ရဲ့ဘဝတက်ထူးခြားသွားတယ်အဲနှစ်ပေါင်း300တော့အဲ့တော့တက်နှစ်ပေါင်းကခုနကျွန်တော်ကျန်းစာပြခဲ့တယ်365နှစ်လို့ပြောတာအဲ့မှာသူ့ဘဝတက်တာလည်းထူးခြားစီတဲ့အရာပါစေရင်သူ့အသက်65နှစ်မှာဘုဒ္ဓကိုရလဲဆိုရင်သူ့ရဲ့စာမတူရှာလာရတယ်လို့ကျန်းစာပေါ်ပြပါတယ်ကျန်းစာပြန်ကြားပါကြည့်အောင်။သဘောချခန်းကြီးကအပိုင်ငယ်20နှစ်ပြန်မှာဘာပြောစင်အိနောက်ဒီအသက်65နှစ်ရှိတော့ဘာမတူရှက်လာဘူးလေ။အဲ့တော့ဒီမတူရှက်လာ65နှစ်မှာရလာတယ်။အဲ့မတူရှက်လာရလည်းရပြီးတော့အိနောက်ကကဘာမြည်ကြီးမှာဘလောက်သက်ရှင်နေဆိုရင်နှစ်ပေါင်း300ကျော်ပတ်လုံးသက်ရှင်နေ။မတူရဲ့ထူးခြားကြည့်လာပါဆိုရင်အဲ့နှစ်ပေါင်း300ကျော်ပတ်လုံးမှာဖျားသခင်နဲ့အတူသွားလာပြီးပါမီမြောက်မြင်လေလို့ပေါ်ပြတယ်။တကီနှစ်ပေါင်း300ကလာပတ်လုံးမှာ300ကလာပတ်လုံးလို့ပြောရကြတကင်းပကြံဘုနဲ့သွားတာလေ။ပြည်ရဲ။အဲသူ့ရဲ့တက်တာရဲ့ယုံကြည်ခြင်းနဲ့အသက်ရှင်နေသူ့ရဲ့ဘဝတက်တယ်ထူးခြားချက်တစ်ခုဖြစ်ပါတယ်။အော်ဖျားနဲ့သူသွားတယ်ဒါကြောင့်သူ့ရဲ့ဘဝတက်မှာဖျားခင်အားရနှစ်သက်တယ်လို့ခုနခေရဲခန်းကြီးဆက်ပြပိုက်မှာမှတ်တမ်းပြထားတယ်။ခေရဲဆက်တင်ကားကစမ်းစာပါလို့လေအိနောက်ဒီယုံကြည်ခြင်းအားဖြင့်ပေခြင်းကိုလို့ဘဝကံများကောင်းမြည်ကြီးမှာကျွန်တော်စတဲ့ဖတ်ရတော့အမှုပြတဲ့အတိုင်းဓမ္မဟောကျမ်းထဲမှာသိစရာမလိုဘဲနဲ့ကောင်းကင်ကိုရှင်းလာတတ်တာနှစ်ယောက်ရှိတယ်။အခုကျွန်တော်စဉ်းစားတယ်အိနောက်ရဲ့နောက်ပြောက်တော့အိန္ဒိယ။ဟုတ်။သူ့မြောက်သိစရာမလိုဘူး။အော်ဒါဓမ္မဟောရ။ဆိုဓမ္မသစ်ပါရောသိစရာမလိုဘဲကောင်းကင်တက်မဲ့လူတွေရှိလား။ရှိတယ်။ရှိတယ်ဘာမှလဲ။ကျွန်တော်ကဒီနေရာမှာဖြစ်ပါ။ဒီမှာဖြစ်တော့ကြောင်မိမိကလေးမချင်းယုံကြည်ပြီးရင်ကျွန်တော်ကသာသာ generation ဖြစ်တာ။ကျွန်တော်ကနောက်ဆုံးမျိုးဆက်ဖြစ်တာ။နောက်ဆုံးအချိန်ကလာတက်ရှင်နဲ့နောက်ဆုံးမျိုးဆက်ဖြစ်တယ်။အကောင်းရင်ရှင်သာတက်မယ်လူတွေဘာမှလဲဆိုတာဒီမှာပါလို့ပြောလို့ရတယ်။အဲကျွန်တော်အတင်းတော်မှာရှိတဲ့သူတွေ။အတင်းတော်ပြောတဲ့အခါမှာမြေကြီးမှာရှိတဲ့ဒေတော်တင်းတော်လူတွေပြောပြီးဒီလိုပြောတာပေါ့အတင်းတော်ဆိုမျိုးသားသားရှိတာ။မျက်မြင်များတဲ့တင်းတော်ကြီးဆိုတော့ခရစ်တော်ရဲ့ခန္ဓာကိုယ်ရဲ့အဘူရီပေါင်းရတယ်ခရစ်တော်ပြမိမိကယ်တယ်ပိုင်ရှင်မြတ်တိကျွမ်းယူနေတဲ့အဲ့ခါမှာပါလို့ရတယ်။နောက်အဲ့ပြီးတော့နှင်းရှင်မြင်ကခံချင်ပြီးဒေတော်တင်းတော်ကိုကျွန်တော်အတင်းသူတင်းသားနဲ့ညောင်းလာကြတယ်။ဘယ်မှာအရှင်ရှုရှိတော်မယ်ဆိုတော့ဒေတော်တင်းတော်ခြေဆောင်မှာပြောတာမဟုတ်ဘူး။အောက်ချီတော်မသိခွတ်ရခန္ဓာကိုယ်ကြီးဟူသောဒုတိယဒီမွေးဖွားခြင်းခံပြီးရဲ့ဆက်ကြော်ရဆိုင်ရာအသင်းတော်လို့ခေါ်တဲ့ Unseen Church
မျက်နှာများတဲ့တင်တော်ကိုချင်းရှုပြချင်းဆောင်မှာဖြစ်ပါတယ်။ဟိုမြေကြီးပေါ်မှာတော့ဘာတွေ့ရလဲ။မျက်စိနဲ့မြင်လို့ရတဲ့တင်တော်ကိုစဉ်းချက်မျက်စိနဲ့မြင်လို့ရတဲ့အဲ့ဒါတွေကိုချီဆောင်ပေးလို့ကျန်းစာအာမခံချက်ပေးတာမဟုတ်ဘူး။ဒါပေမဲ့ခွတ်တော်ပြမိပကယ်တယ်မရှိတဲ့သိရင်တော့ဒီလူဒီပဲပါပါလေ။ချီဆောင်ခြင်း။ဒါကြောင့်အင်းနောက်လိုပဲကျွန်တော်ဘာဖြစ်မလဲဆိုရင်တည်ခြင်းနဲ့လွတ်ပြီးဒီလောကနဲ့မလုံးအောင်ပါလေ။အဲ့ဒါဘလို့ကြည့်မင်္ဂလာရှိတယ်လို့စံသားဖို့ဖြစ်ပါတယ်။တော့ဘောနီဒိုရာဆာဖရာဆာကိုစလာအပိုင်50တိကနေ50ခုနေတော့မှအိတ်ချပါ။အိုးတိမ်မင်းရဲ့ဆောင်းထားပမာလေးလို့ပြောရတယ်ဒီဖြစ်။ဟာလေဗျာ။မင်းရဲ့လက်နဲ့နောက်ဆုံးလက်နဲ့ပမာလေး။ဆာတာမနဲ့နောက်ဆုံးလုပ်ပြီးရဲ့လက်နဲ့ပမာရှိတော်သေးတယ်။ဒါအဲ့လိုမျိုးနဲ့ဝန်ကြောဝါကြောင်းပါနဲ့ယုံကြည်သူတွေဝမ်းမြောက်တဲ့ချိန်ကလာရောက်လာမယ်ဆိုတာပေါ်ပြလို့ပါတယ်။ဇတိအင်းတော့ကြောင်းကြည့်တဲ့အခါသူ့တက်တာထူးခြားချက်ကဘာလဲဆိုရင်မတူးချက်လာရပြီးတာနဲ့เนปองตองอ่ะกาลาปัดลงไม่เปล่าจ้ะตะเย่มจั่นอยู่แล้วว่ะเนี่ยเนี่ยจองเจอไปเลยยกอยู่เปี่ยวพี่แกเนี่ยดูว่าอย่างกว่าไม่ว่าอย่างแม้ว่าเลยเออมาซาแล้วตอยดูดูแล้วแล้วทําไงเนาะว่ะพี่แกเนี่ยตอยอย่างกว่าไม่ตอยอย่างว่าแล้วตอยนี่แหละนะซื้อเงินซื้อกว่าซาแล้วมันเนี่ยบาลงอยู่เลยจะตวยดีกว่านี่พาจีนแท้ดีกว่าโอ้ยไก่ตัวอ่ะเนี่ยขึ้นอ๋อสารามันเนี่ยจะอยู่ตรงนี้ล่ะพี่เลยแล้วตัวเราบาผิดเลยส่วนปฐมา65เนี่ยเราซุจ๊ะสาหมดดําเนี่ยจ๋าไม่ตีชาတော့โลกเนี่ยมาอีนอกกินเลยครับพี่ตัวแต่ประมาณ65เนี่ยทีเดียวจ๊ะสาเปลือกเลยดังแม้ตู้เนี่ยไม่ทุชะละยาไปเนี่ยนะตู้เนี่ยบอสน่ะ2ชั้นชั่งเลยยาได้ชิปไป2ใบพอเลยยาไม่ทุชะละไม่อ่ะกิน65เนี่ยก็2ใบไม่ทุชะละยาไปแล้วถ้าอัตตะ2ปอง300อ่ะ2ใบอ๋อไม่ทุชะละยาไปแล้วแล้วถ้า2ปอง300กาลปัดลงมาကျွန်တော်ကျန်းစာဖတ်ခဲ့တဲ့အချိန်ဖယားသခင်နဲ့အတူသွားလာတယ်။ယခုကကပေါင်းချမ်းခန်းကြီးကအပိုက်ငယ်20တက်24ကိုဖတ်ချင်းဖတ်ပြီးတော့ကျွန်တော်ခုနဖတ်ခဲ့တယ်။တေချာနားထောင်ရင်ဘာတွေ့လို့ဆိုရင်အေးနောက်ဒီဖယားနဲ့တူသွားဆိုနှစ်ချိန်နှစ်ခါဖတ်တတ်တယ်ခါ။ဆက်ရှင်တော်ကဘုန်းကြီးပါလေ။အာမင်။ဖယားနဲ့ဘာဖြစ်စီလဲ။ဒီနေ့မျက်မှောက်ကလာမှရှိရုံကြည်သူလည်းဘာဖြစ်စီလဲ။ဖယားနဲ့တူ။ဖယားနဲ့ဘာဖြစ်လဲ။ဖယားနဲ့တူဆိုတော့လည်းဒီပါ။ဘလို့လွယ်ရလဲယုံကြည်ခြင်းနဲ့ပေါင်းလို့နေ့စဉ်နဲ့ကျန်းစာဖတ်မယ်။စူတောင်းမယ်။နော်ကျောင်းဒီနောက်တစ်ပြည့်အကြောင်းအရာတွေကိုမလုပ်နဲ့အသက်ကစဉ်းစားဆင်ခြင်ပြီးတော့နှလုံးသွင်းပြီးတော့စင်ကြောင်းပြီးနေပွားလာခြင်းလဲသူကမလုပ်နဲ့လေဖះရနဲ့သူတွားနေတယ်လို့အတိတ်ပဲဖွင့်လာရတယ်။ဟောဖះရနဲ့သူတွားတာဖះရခင်ကငါသားဒါညင်ညူးတဲ့အရာလို့ပြောရင်ကျွန်တော်ကပြောအောင်မယ်။ဟုတ်ကဲ့ဟုတ်ကဲ့ညင်ညူးတဲ့အရာလို့ပြောအောင်။ငါသားဒါအတန်ရှင်းတဲ့အရာငါသမီးဆိုရင်ပြောအောင်မယ်။ဟုတ်ကဲ့ဒါကဘာဖြစ်လဲ။တန်ရှင်းတဲ့အရာ။ဟောဖះရခင်ပြောတဲ့အတိုင်းမလုပ်တာလေ။လက်ခံခြင်းအဲ့ဒါပါလို့ဆိုရင်ဖျားခင်နဲ့တူသွားဖျားခင်မြင်တဲ့တိုင်းမြင်နေတာဖျားခင်တတ်မှတ်တိုင်းလောကကြီးကိုတတ်မှတ်တာလောကကြီးကတနာစရာလို့ပြောရင်ကျွန်တော်ပြောမယ်တနာစရာအမလေးယုံကြည်သူကလောကကြီးမြင်အမြင်ကတည်းကပြောလောကကြီးကဘာဖြစ်ရမှာလဲတနာစရာခရစ်တော်ရဲ့ဝိညာဉ်မှခရစ်တော်ရဲ့တတ်တာမှမရင်ဘယ်ပေါ်ရမယ်သူလဲဟာဒီစီရင်ပေါ်ရမယ်သူလဲဆိုအဲ့ဒါဒီမြင်ပြီးပါပြုတ်လို့လေတနာချင်းကျင်နာချင်းဘီနာစိဖြစ်ပို့လို့ရတယ်ဟာဒီကြောင့်ဒီကနေ့ပြောဖျားနဲ့တူသွားတယ်ကွာအင်မတန်မှကျန်းစာမှာရှာရှာပါပါပဲပရိသတ်မှာတော့ဘုရားခင်ကြီးမားတဲ့ကောင်းကြီးပေးဟာတယ်။ဘာလို့ကြီးမားတဲ့ကောင်းကြီးပေးလဲဆိုတော့တပေါင်းမှာတခစ်မှာတယောက်တော့ပဲထွန်းတာပေါ်သွားတာ။တခစ်မှာဥပမာဆိုရင်ဒီကပောက်ချက်ခန်းကြီးမားတဲ့မှာရှိတဲ့ generation နဲ့မှာနော်။ကပောက်ချက်ခန်းကြီးငါးဆုံးလာတယ်ဖန်နဲ့သွားတော့နှစ်ယောက်ပဲတွေ့ရတာ။ပထမကအိနောက်နောက်ကျပါနော်ဝေးလို့ခေါ်တာ။ကပောက်ချက်ခန်းကြီးမားတဲ့မှာမျိုးဆက်ပြီးနောက်များစွာရှိနေပြီမဲ့ဒါပေမဲ့ဘာဖြစ်လဲဆိုရင်ဖယားနဲ့သွားတာကပထမဆုံးကြီးမတန်းတင်လာတာဆင်ဆက်မိကသွားတာဆိုတာเนาะကျောင်းမှာပဲဖယားအိနောက်ပြီး300ကာလပတ်လုံး300ကာလပတ်လုံးဖယားခင်နဲ့တူသွားလာပြီဖယားခင်နဲ့တူသွားလာပြီညားကိုမြင်လေးညားကိုမြင်လေးတခြားတွေသွားရင်သွားလိမ့်မယ်ဟောကျွန်တော်20ပြည့်အရမ်းမှာရှိကျွန်တော်လူဖြစ်ဖြစ်မယ်ဟောဖယားနဲ့သွားလိုက်နောက်ခါဘာဖြစ်လဲမသွားလိုက်ဟောဝါဒီခတ်လို့ပေါ့နော်ဟောဟောဖတ်ဆိုကြောက်လာတယ်ကျွန်တော်ငွေကဂျင်ပေါက်တယ်ခဲ့နော်ဂျင်ပေါက်ကဝင်ဆိုးဆိုပါလေဝင်ပြီးဂျင်ပေါက်တယ်ဟာတိတ်ပြီးတော့ကိုကရှုံးလို့အနေထားရှိတယ်ဆိုရင်ဗာလဲထွက်ဆိုးဆိုခဏလေးရှုံလိုက်အဲဖျားခင်ကပတ်သက်လဲခဏလေးကြည့်ပြီးတော့ဝင်ဆိုးထွက်ဆိုးလို့ဟာစိတ်ပါဝင်သွားရင်ဘာလုပ်မလဲကျဆာဖတ်တယ်စိတ်မပိုင်ဟာဘာအောင်ကြောင်းကြလဲလုပ်ပင်မနဲ့ကိုလိုရင်အဲ့လိုမျိုးပေါ့ဘာလို့ကလဲဟောပင်မနာဆိုတော့လဲဘုံမပြီးတော့လဲမပင်မနာဒါပေမဲ့ကိုကိုဘယ်လိုတတ်မှတ်ထားလဲပင်မနဲ့လူတတ်မှတ်ပြီးတော့အဆုတောင်းလာတောင်းနေအဲပင်မနဲ့မတောင်းနိုင်ဘူးအဲ့လိုမျိုးဒါလိုမျိုးလည်းပြောတတ်တာစင်ကြီးမြောင်မြောက်ကပေးတတ်ကြတယ်ဒါပေမဲ့အိမ်နောက်ကတော့ဒါမျိုးမဟုတ်ဘူးနှစ်ပေါင်း300ကာလပတ်လုံးလွတ်သွားတယ်အဲ့လိုပွားလာခြင်းကဘာကြောင့်လဲလို့ပြောရင်ဂျက
ချောက်ဆက်ငါးနှစ်မှာရပါတယ်မတူချက်လာကြောင်းဖြစ်တယ်မတူချက်လာတူဘွားတက်တာတဲ့ကြောင့်ခုနပြောတဲ့ဖြစ်ပါဘူးကျွန်းကျွန်းဘွားလို့စကားနေပြီပေါ့ဘွားနေလမ်းကနေပြီးမှနောက်ချောင်းပြန်တက်စီတဲ့ကြောင်းညာဘာလို့ဆိုရင်မတူချက်လာမွေးတာဖြစ်အဲ့ဒါဘာကြောင့်ဆိုရင်မတူချက်လာရအဓိပ္ပာယ်ကြောင့်ဖြစ်ပါတယ်မတူချက်လာဓိပ္ပာယ်ကဘာလဲဆိုလို့ရှိရင် when this one is gone. When this one is gone, then. It will. Come. 你们老师，偷偷多想一。 欧亚鸡，养不了没？是这个吧？偷偷多下一，多下是这个点了。咱们妈子啦，对的，说明还是多少？我阿妈，我三下面多下比，啥话表达嘞？就是来下来表达，对，表达。哦，三下面，哦，本来去嘛，那比如，回家多少？哦，回家嘛，家咋定的？再出多少嘞？哦，三下面多下比，那苗里家啥边都表达。 在他们多下雨，哎，把表达嘞，对了，对了，表达，眼睛记住了。哦，关键关键，刚才那个，都地老高点，太夸张了，表达。啊，什么声音？It will come，拖牙机哪里？哎，老吴，你们好久没声音，啊，拖都，地老，拖牙机哪？ 哎，涂鸦机都表得看嘛，讲啥耶？这包间看你吃，这包间看你空，什么牌子嘛？注意啊，那声音。地方摸清楚了，到老家了嘛？写注意啊，别伢忘记了讲，不要记得，不要信赖他，别怕的。这包地方了嘛？地方摸着，路上两双，写的写的伢阿龙，对几个时间说，都别个都信赖他，别怕的。那有抓了没？那要了没有？我表现别怕的。这不都写那说，那边家来的，把他退了人家讲。 都没信，巴拉们嘞，信起来，对面巴拉们嘞，也装不进来。哎，这不嘞，一到个，没都写了，是嘞，伢来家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 了，都得干嘛？都听人家呢，阿得打巴路是，那看那帮光打了巴路，阿得信人家了嘛？不然光你嘞，他伢呢都多阿钱，阿拉讲不得巴嘞。这边有条件啊，Professor มาตุเชล่าบอกมาจีเย็บปีดีวีโร่แทนแก่บาตุเลยมาตุเชล่าอัตชินเดนเนี่ยกาลาปะโลบามาลาอุเลยยี่สิบสองโมงเช้ามาแล้วมาตุเชล่าเลยไม่ใช่แต่ยาวหลังเนี่ยยี่สิบสองโมงเช้าจ้าอันนี้อันนู้นเนี่ยตุ๊บออกมาแทนแก่เพอร์เฟกต์ไอ้คิดกาลามาลูเรียนนั่นเนี่ยปีเด็กขามาบาชิเลสุลูเชนลูเรียนนั่นเนี่ยปีอะไรอะที่มาทำมาดีไปชีเลยออกมาสวัสดิ์เชื่อมันได้กระเวงขันจีเดียไปกินเนื้อสัตว์ที่มาจากคริสต์มาสที่มาขันหาจ้าไหม ตาเราจะเอาความมีเลี้ยงดีโปรดตาดีไม่มีดูดูแค่ชื่อมีดูเพื่อตาจะอภิปรายแค่ชื่อมีดูเพื่อตาจะเยี่ยมชิวดูตาดูเพื่อเป็นยังเรายี่ยมชิวอ่ะครับการีโตอาเพียงที่เด็กเปียบาเลยตัวตัวบาลาลูกมาเลยอะไรมาแต่การีเตะไปกันในสุดโต๊ะมาแล้วมาเบลเลยแต่เรื่องเช่ากูมึงก็เลยตรงนี้กันยังดีบริสุทธิ์สวยตาเราจะเอาความมีไหมตัวตาเราอีมานีรันดูเพียงไม่ไหมอีมานีรันเนี่ยก็งาดูเนี่ยดูชีดามุดอ่ะยาดีดีอ่ะอะไรเนี่ยอะไรเนี่ยพูดสุดใจไอ
ကျွန်တော်ယူနာတော့ဖျားခင်သူ့ဖျားတိပြီးတာဖြစ်နေပဲအင်းတော့အသက်60နှစ်ရရရောမသူရှက်လာရတယ်အော်မသူရှက်လာလို့နာမည်ပြီးပါလို့ပြောတဲ့အခါမှာမသူရှက်လာသေးရင်ဘာလာပါလဲစီရင်ချင်းရောထိုးရာကြီးဒါတော့အဲ့တော့တော့တက်တာတဲ့အင်မတန်မှဘာဖြစ်လို့စင်ကြောက်နှံ့စင်နဲ့ထိတ်နှံ့စင်ဖြစ်တဲ့အကောင်အကြောင်းညာတစ်ချက်ဖြစ်ခဲ့ပါတယ်ဒါအဲ့ဒီအကြောင်းညာအကြောင်းပြည်နဲ့သူ့ဘဝတက်တာနောက်ပိ
င်းအားဖြင့်ဒီမှာလို့ဆိုရင်ယုဒာစလေးစကားမှာအရှင်ရှုပြရဲ့ဒုတိယကြိမ်ကြွလာပြီးတရားဟောတာအဲ့ဒါကြောင့်ပဲဖြစ်ပါတယ်ကျော်ယုဒာစလေးစကားပြန်ဖတ်ပြမယ်အာဓမ္မစင်တဲ့ဖန်ဆက်ပြောင်းသောသူအင်းနောက်ကသာရခသည်မတရားသောသူတွေရဲ့ဖြစ်ကိုအပြစ်မြောက်စီရင်ခြင်းဟာ၎င်းအတိုင်းသည့်ညာစွာသောမိမိတန်ရှင်းသူတွေတကွာကြွလာလိမ့်မည်ဟု prophet ပြုရေဟောပြောလေတဲ့ကျော်ဒီအင်းနောက်ကပထမဆုံးဒုတိယကြိမ်ကြွလာခြင်းဟောတဲ့သူကြောင့်ဖြစ်တယ်ဘာကြောင့်ဟောရတာလဲ
ဒီစီရင်ခြင်းကလူသားတွေဘယ်တော့ကြောက်စရာကောင်းလဲလို့သိစေခြင်းတဲ့အကြောင်းပဲဖြစ်ပါတယ်။ကြောက်ဒီမှာရှိရင်ညီပေါ်မတွေကျွန်တော်ပါစဉ်းစားစေခြင်းလဲဆိုရင်အင်းတော်ရဲ့တတ်တာထူးခြားချက်ဟာဘယ်ပေါ်မှာဗဟုပြုစေမသူရှက်လာပေါ်မှာဗဟုပြုမသူရှက်လာလဲရလဲရဖျားနဲ့နှစ်ပေါင်းကောင်းကလာပေါ်ဘာလို့လဲအတူတူသွားအဲ့လိုမျိုးနဲ့သူ့ဘဝတက်ကထူးခြားတဲ့ဘဝတက်ကဖြစ်လာခဲ့တယ်။ကျွန်တော်ယုံကြည်တယ်ကျွန်တော်ပြောပြချင်တယ်။အဲ့ဒါပါဆိုရင်ခရစ်တော်ဘုရားမိမိခေတ္တမှာရှိနေတိပြီးရင်ပါမန်ခရိယံတောင်းလို့လည်းတက်ရှင်လို့ရတယ်။ဘာလို့မလဲ။ထူးခြားတဲ့ခရိယံနဲ့တက်ရှင်စေရတာ။ဟာလေလုယ။အာမင်။တချို့ကတမျိုးကြနေပဲဘဝချင်တယ်။ခရစ်တော်ရပြီလား။ဟုတ်ကဲ့ရပြီ။ဒါဆိုတော့ကောင်းရအောင်မသေးချာလား။အာသေးချာတော့ဘောဘာကြောင့်လဲကျန်းစာအဖြစ်။ဟဲ့ကျန်းစာတော့ပေါ့ဗျာဆရာကြီးအေးဆေးဆေးပေါ့ဆရာကြီး။ဟုတ်လား။လောကမှာပြုတ်ပြောလို့ပြုတ်ပြောအဒီတည်ခဲ့ဆိုတဲ့အတိုင်းအဲအဲ့လိုမျိုးနဲ့ကျောဘာလို့ဆိုရင်လောကမှာတော့ဘုံကျွန်တော်ကျန်းစာဖတ်ပါစုတောင်းပါကျန်းစာနဲ့ဆက်ကပ်ပြီးတော့ဟိုမှာဆရာကနေဖြစ်ပေါင်းတော့ကလာပါလို့အင်းအောင်လို့တောင်းလို့ဘောရအောင်အဲ့ဒါချွတ်ဆော့ကတိုင်နေတယ်ဗာမိတယ်ဆရာကမျိုးဟုတ်လားအင်းအောင်လို့နှစ်ပေါင်းတော့ကလာပါလို့ကြားတဲ့သူကဘာဖြစ်မှာလဲဘောကောင်းရမှာဘောကောင်းရလို့ရှိရင်ဟုတ်လားဆုလက်ကြီးရမှာဘို့လို့ပြောတယ်ဆရာခတ်တော်ယုံနာနဲ့ထာဝရတဲ့အောင်နဲ့ကောင်းရင်မရဘူးလားဘောခတ်တော်ယုံကြည်နဲ့ထာဝရတဲ့ရယ်ကောင်းရင်ရောက်တယ်တော့တည်ကြတယ်ဘောတဆင်းဆရာရင်ကတော့ကျွန်တော်ကျမယူလာပဲကောင်းအောင်ရောက်တာလည်းရှင်းနေပါပြီလို့ပြောရတယ်။ဟာစုတွေကမှကျွန်တော်မျှမှန်းတော့ပါစုတွေပါတော့ဆရာတို့ပဲယူကြပါလို့ပြော။ဟောကျွန်တော်တို့ကကျွန်တော်ကျမတော့ပါလေ AC ပဲကောင်းပြီချင်းအကောင်းရောက်တော့ပါပြီလို့ကျွန်တော်ယုံကြည်သားလူမျိုးနဲ့တပ်မျိုးချနေတယ်ပြောချင်တာ။ဒါပေမဲ့အင်းနောက်ကတော့မင်းခေါ့တော့ပါလို့ဆိုရင်ထူးခြားတဲ့ခရီးတက်ပါနဲ့ပေါ့။ထူးခြားတဲ့တက်တာပေါ့။ဒါဒီနေ့ဒီ channel တွေနဲ့လုပ်နေတဲ့ရွေးချက်ကလည်းအဲ့ဒါပဲဖြစ်ပါတယ်။အဲ့ဒါစီကျွန်တော်ကျမ်းစာလေးလာခြင်းနဲ့ပြောအောင်ဘုရားခင်ကျွန်တော်ဘာမှမလုပ်ကောင်းမြတ်နဲ့ဘုရားခင်ကြီးမြတ်တဲ့သတင်းစာတွေချားပြီးတော့ဘုရားခင်နောက်တော့ဆက်ဟောထတ်ချက်မကွာလိုက်တော့ပေါ်လာခြင်းနဲ့ဘုရားအဲ့ဒါကိုအဓိကထားပြီးတော့စဉ်းစားတာဖြစ်ပါတယ်ပြန်ဆိုခုနအင်းတော်ရဲ့အကြောင်းကျွန်တော်သိခဲ့ကြပြီဘုသူရှင်လာပြီးတော့သိခဲ့ကြပြီဒါဆိုကျွန်တော်ဘာဖြစ်စီကြဆိုင်ဟောမနေ့ကကျွန်တော်သင်ချာအတွက်တယ်အဲ့လိုပဲဟောကျွန်တော်တင်ဖို့တနည်းကသင်ချာအတွက်ဘုရားတက်ဆိုင်ပါမကျမ်းစာဘုရားခင်ပုံသွင်းနေရဖြစ်တယ်ကျောင်းလည်းဝါရှိတန်းစာအမှားရင်းတော့မရှိဘူး။ဒါဘုရားခင်ပြတ်တော်ဆင်စစ်ဖြစ်တယ်ဆိုတဲ့အကြောင်းကိုသိသာစေဖို့အတွက်ကျွန်တော်သင်ချာပြည့်။ဒီလိုတော့ဒီဖြစ်ရည်တန်းစာတွေကရှိတဲ့အကြောင်းသင်ချာပြည့်စေ။ကျွန်တော်ဘယ်နေစာတော့တန်းစာဖတ်စီခြင်းဆိုရင်ရရင်ပိတ်တတ်တတ်မှာပုံပြပြရအောင်နော်။ကျွန်တော်ဘယ်ဖတ်နေစီ။မသူရှိလာအကြောင်းကိုဘယ်နေတန်းစာမှတ်တမ်းတင်ပြီးကပောင်းချံအခန်းကြီး9 24မှာမှတ်တမ်းတင်ပါမယ်။ကပောင်းချံအခန်းကြီး9ဟာပိုက်ရဲ့25လေးတော့ပါတယ်ခါရ။သူကြောင့်စတင်ပြောတာတော့အပိုင်ငယ်27မှာပြောတဲ့ကျွန်တော်သိခဲ့တာပြီ။နောက်အေးတော့ဒီအသက်65နှစ်ရှိတော့ဘာမလို့ချက်လာဘူးဒီလိုကြီးတွေ့ရတာ။ကြည့်ဟုတ်ပြီ။အဲ့တော့ဘုသူချက်လာနေရောစတော့ဖတ်ကြည့်အောင်။ကပောက်ချန်ခန်းကြီး9အပိုင်ငယ်25ရရင်ကျွန်တော်ဒီကဖတ်ကြည့်အောင်။ဟုတ်ပြီဒီမှာကျွန်တော်ခဏလေးနားဆင်ရှင်နဲ့ဘုသူလဲဆိုလို့ရှိရင်ခုနကျွန်တော်ပြောတဲ့ဘုသူချက်လာဘုရားရှင်ဘုရားရှင်အသက်ဘယ်လောက်ကြီးလဲ188နှစ်188နှစ်ရတဲ့အခါဘုတို့ရတယ်ပြောတယ်ရာမက်ကိုရတယ်ပြောပါတယ်ဟုတ်ပြီအဲ့ဒါဒီမှာရာမက်ဘုသူရှင်လာနေပါရတယ်ရာမက်ဟောလာမရတဲ့ရှင်မှာသူ့အသက်ကဘယ်လောက်ရှိလဲ188နှစ်လို့ကျန်းစာပေါ်ပြထားတယ်ဒီမှာကျွေးရတော့မနေ့ကမတက်တဲ့ဒီတော့နေ့စက်ကမှာနင်းတလေးမီးစရာမျိုးရှိအဲ့ချိန်မှာလူရဲ့သက်တမ်းမနေ့ကတော့မပြုတ်ဘူးနဲ့တက်ထောင်းပြောခဲ့တယ်ဘောချန်ခိုင်းကားမှာလူရဲ့သက်တမ်းဘယ်လောက်လဲညံ့ညံ့သက်တမ်းဒီတော့ဘောချန်ခိုင်းကြီးကိုရောက်တဲ့အခါမနေ့ကတန်တန်းတည်းလို့ပြောကြလူသက်တမ်းဘယ်လောက်ဖြစ်သွားလဲ190 90ခုနကစတဲ့လူသက်တမ်းဘယ်လောက်ဖြစ်သွားလဲ90လူသက်တမ်းတစ်ပြေးတစ်ပြေးပါဖြစ်သွားတယ်ဟုတ်လားအလိုတူလာရတယ်ပြညာတော်အလိုရှိတာဘေးကြောင့်ရင်သာရပြားပေးသောတော်မူသောတိုင်းပြည်၌သင်သည်အသက်သာရှိမိကြောင်းဘေးမိဘကိုယူနေစွာပြုလုပ်လို့ပြောတာပြညာတော်ဆယ်ပါးထဲမှာဒီဣသမမြောက်ပြညာလို့ခေါ်တဲ့၅ခုမြောက်ပြညာအထူးကြောင့်ဗရီတော်နဲ့ဆိုင်တဲ့ပြညာဖြစ်မိဘယူသေးရင်ဘာဖြစ်မလဲတရားဟောတာကတော့နောက်ခုထပ်ထည့်တာအကျန်သာပို့ပြီးတို့ချဲ့တာမျိုးဆက်တစ်ခုမောရှိရတော့တာခမရောင်20မှာတော့ပြညတ်တော်ကမျိုးဆက်ဟောင်းပေးတာအဲဒီကထွက်လာတဲ့မျိုးဆက်ဟောင်းပေးတာလက်တရားဟောရကျန်ခန်းကြီး9ကျတော့မကြခင်ခန္ဓာပြူသူတို့ဝင်ရတော့မျိုးဆက်တစ်လို့ပြော new generation အဲ့တော့အဲ့မှာတော့ပြောစရင်
See, Pia, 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 By your Georgia, the purchase of Albany, the BBM. Come your gen. I can't even say. A pine, a pickle, a pine, a second name. A Pia Hoya gen. I can't even now. A pine, a cunning, and a pine, a set of the body, her agent. Gradual, good and come your arm was a first generation, older generation, you have to use a home, don't you? Pia Hoya, cunning, I have all the others, a new set, new generation. I hope you only. Oh, new generation. 这叫比较多，是吧？江苏的，毕竟的话吧，现在讲起来，一路比较拖拉的都是转基因，我家有看到牛羊肉没？我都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 看到牛羊肉没？
ာတယ်ဘာပြုတ်တူလာတာလဲမိဘကိုမိဘကိုမယုံသေးဘူးသမီးရဲ့ဒီယောက်ျားမယူပါနဲ့လို့ပြင်ပြတယ်ဒါမြင်ဘာပြောလဲဟာပြင်ပြလဲအဖေကပေါင်းမှာမဟုတ်လားသမီးစိတ်ကြေတော့ဘာလို့မှလဲမိဘကအဖေမေတော့လည်းစိတ်ကြိုက်ရှာနေကြပြီးတော့အဲ့လိုမျိုးမိဘစကားကိုဘာလို့လဲသမီးရဲ့လုံလုံနဲ့ဟာသမီးတို့ခဲ့ဒါမျိုးဝင်နေလားအဲ့လိုသမီးရဲ့ဝတ်တာလုံလုံချုံဝတ်ပါခွဲရောင်းပါတာပြဿနာဒီမှာတော့တဲ့ခရင်ခရင်နေတော့ကတော့တော်တော်လေးကြီးမှာဘာကြောင့်ဆိုလို့ရှိရင်ဟာတပိုင်းကကိုရီးယားကားရီအဝါဒီမှာတော်တော်လေးလို့ခစားတယ်မာဒရပ်ကစားတော့တယ်ကိုရီးယားကားခစားတော့တော့ဘာလို့သူနေလဲဘုရားပူဒီပါရင်ကျွန်တော်ညင်လို့တင်တာတော့မကောင်းတာအဲ့ရင်ကြီးမကြောက်ရမှာအဲ့ဘာမှပါအောင်ပါဘုစားစီဘုစားစီကျွန်တော်ဘုရားကုသနာမှာကိုရီးယားရောက်ပြီးတော့မြောက်ခင်ကိုရီးယားကြောင်းတော့ပြီးတာလာဘာလို့ကျွန်တော်နိုင်ငံတကာဘောတိုင်းအဲ့နိုင်ငံမှာ do and don't အများအားကြောင်းပြီးလာဘာလို့အောင်လဲဘာလို့သိနေလဲဆက်ပြမသူရင်းကြီးကိုအများအားလေးတာဘာကျွန်တော်နိုင်ငံကြီးဆိုတော့ကျွန်တော်နိုင်ငံပေါင်း30မိသားစုပါတဲ့ချိန်မှာမတော်ခင်မှာဘာလဲ lonely planet ဆိုစာပေါ်အများအားဖတ်နေရှိအဲ့နိုင်ငံမှာလူကြီးကြီးမှုရှိတဲ့လူလည်းစာဖြင့်ဥမာထိုင်းနိုင်ငံဆိုပါဦးထိုင်းနိုင်ငံကကျောင်းအနာရောကညင်းချင်းစီစဉ်လုပ်တဲ့ခါမှာစုလို့ခေါင်းကိုကင်လို့မရအောင်ဟောခေါင်းကိုတက်ကင်တာပြုလို့မရတယ်မင်းကျွန်တော်လူမျိုးမော်တော့ရပါလားရတယ်ဘာမှမရတိုင်းလာမရတယ်ဘာမှလူမျိုးကခေါင်းကင်တာဒါဆော့အားလို့သတ်မှတ်တော့အဲ့လိုပဲယူရီးယားမှာသွားတဲ့ခါကျကျောင်းအနာရောကညင်းချင်းစီလုပ်ဘယ်လိုပဲလုပ်ရစေကျောင်းရဲ့ healing counselor တွေကသူတို့ရဲ့ပခုံးတော့ပဲထိပါသူတို့ရဲ့ပခုံးသူတို့ရဲ့ net net ချက်ကိုထိတာတော့လုံးဝမကြိုက်အဲ့တော့ကျွန်တော် healing counselor အမြင်နဲ့ပြောဆိုရင်ဟောကျွန်တော် church ထဲမှာအနာရောဂါကြီးကြီးစီလုံးတော့မင်းကြီးဟောမင်းထဲအသက်ငယ်လို့ဆိုတော့ခေါင်းမထင်လိုက်မင်းထဲအသက်ကြီးတော့ခေါင်းမထင်နဲ့ကျွန်တော်အမြင်နဲ့ပြောတယ်အဲ့တော့အဲ့လိုပဲကိုရီးယားနိုင်ငံပေါ်တဲ့ခါမှာကျွန်တော်ဘာလို့ဆိုသူတို့ရဲ့ရည်ကြီးမှုလေးလာတာလေတော့တော်များများမသိရလဲဆိုလို့ရှိရင်သူတို့ရဲ့ culture သူတို့ရဲ့ custom သူတို့ရဲ့ belief တွေသူတို့ရဲ့ရည်ကြီးမှုတွေတော့လေးလာတာလေတော့အဲ့ဒါနဲ့ဟောနေ့နေ့ငယ်နောက်ထပ်ဆယ်စုနှစ်နဲ့ခုလောက်ကြာတဲ့အခါကိုရီးယားကလည်းမြန်မာပြည်ကိုဖိနှိပ်ဝင်လာတာနည်းလားမဟုတ်အပိုင်းကြည့်ရင်တော့ကျွန်တော်ရောက်ခဲ့တဲ့နိုင်ငံတွေကိုခလာဟောကျွန်တော်တို့ဗီဒီယိုအဖြစ်ရုပ်ရှင်အဖြစ်တာရတဲ့နေရာတွေလှပတဲ့နေရာတွေတို့ရဲ့လူမျိုးမှုစင်တာဘယ်တော့မြန်မာတယ်ဘယ်တော့မားတယ်ဘယ်တော့မြန်မာတယ်ဆိုတာပြတော့1 on 1တာဆရာကောင်းတယ်ဒါပေမဲ့ကျွန်တော်ဝမ်းမတာတာသူတို့ဝတ်တဲ့အတိုင်းမြန်မာနိုင်ငံရှေ့ပြီးဘာလုပ်တာလဲဝတ်တာအဲ့ဒါအမျိုးကြီးကအောင်ဆိုင်ကောင်းတာပါလဲဆိုင်တအားပူဆွဲတာဟုတ်ပြီဒါအေးလက်ပြလေးဝတ်တာဖြစ်ပါညီမနိုင်ပါတော့ဖြစ်အောင်ဆက်ကောင်းတယ်ဟောနောက်ယဉ်ကျေးမှုဆိုတာပါလဲဆိုရင်ဘီယာတောက်တဲ့ရေးပုံပါလားဘုမိုင်းပြန်စတောင်းလို့ကျွန်တော်ပြောတာဘီယာဂါဒင်းနေမှာဝင်နေလူရဲ့25ရာခိုင်နှုန်းကဘီယာဂါဒင်းဆိုတဲ့မှာဘီယာစတေးရှင်းဆိုတော့အဲ့ဒီကနေမှာဝင်ပြီးတောက်ရေးလူရဲ့25ရာခိုင်နှုန်း၄ရောက်မှပြောပါဘူးပြီးပြီကျွန်တော်မယုံကြည်စံငင်းချင်းတွေဘီယာဆိုင်တွေဖတ်မှာတခေတရားပေါ့လေဘီယာစတေရှင်သူတို့ကပိုင်နေစဲခုနကခုလာမှုရှိတယ်သူ့ကျွန်တော်ကလာမှတွေ့တယ်ထားပြီးပါလို့တကယ်ချင်းဒီချိန်ကဘီယာစတေရှင်ခက်စားတဲ့ချိန်ပေါ့အဲ့တော့ငါဘီယာစတေရှင်ဖတ်တာဘယ်လိုဖြစ်ရခုနကခုလာရှိတယ်ပြောတာအဲ့ဒါသူ့ကိုကျွန်တော် research လုပ်တယ်
မြင့်ပြရတဲ့မှာလာအားပြီးတာဘူးလေတကယ်ကြီးညနေ9နဲ့ခွန်းနဲ့အရင်ဆုံးဝင်လာပြီလားအမျိုးသမီးတွေလို့ပြောပါအမျိုးသမီးတွေဘီအတော်တော်ကြိုက်တယ်အဲ့ဒီတည်းကဝင်လာကြအစိုးရဆုံးရင်းမှာပါလဲဆိုရင်ကျွန်တော်ရဲ့လူမျိုးတွေမနော်ကျွန်တော်အကြောင်းမြန်မာပြည်မျိုးတွေခုနှစ်မျိုးပါရာဇာဘွဲရကြာတော့ခံရမျိုးရှိတာရှစ်တဲ့ကြိုက်ကြစားမျိုးသားပေါ့အမျိုးသမီးကပြောကြမျိုးရှိလားအခုကအမျိုးပြစပြောရခင်ဖြစ်လာတယ်ကြောက်ဆိုင်ပါဘယ်ဘယ်အရင်ချင်းမသိကိုရီးယားချင်းချင်းပုံမလားကိုရီးယားမှာအမျိုးပြစပြောရတာကြောက်ဆိုင်ပေါင်းနေတော့ဒါတရားလူအောင်ကိုရီးယားပုံမလို့နေမင်းဒီအပြူတွေပြောရတာပါအပြူတွေအပြူကြီးတွေကိုရီးယားကိုရီးယားပြောရတော့မှအယောက်ျားတယောက်ချင်းဘာလို့မကိုကပြောရတော့အကျွန်တော်ဆိုလိုတာရင်ချင်းမှုအားလုံးဒေါန်းဆန်ကိုကြောက်နေတာအဲ့တော့ကျွန်တော်လောကမကြိုက်ဘူးအဲ့တော့လောကမကြိုက်ဘူးอาจารย์เนี่ยจะบอกขึ้นน่ะบาลิสิเนี่ยคิกาละอเสสอเสสมาจุตตันตะพีบีตะพีบีเนี่ยจ่าละดอเจไคงามาจองพระบอกเลยเปลี่ยนบอกจริงอ่ะลุตตันเท่าไหร่เนี่ยจ่าเนี่ยจ่าดอเจไคงก็มาเท่าไหร่เนี่ย90 90 90มาเท่าไหร่เนี่ย90 90ไม่ใช่หรอกอ๋อตะตันตะพีบีจ่าละจริงๆเนี่ยลูดีมาผิดละเนี่ยมีบ่าวไม่รู้จริงๆอ่ะด่าดิมีบ่าวတို့ဒီချိန်မှာတော့အဲ့လိုမျိုးမဟုတ်လူတက်တန်းတစ်ခေါက်နီးပါးရှိရစကြောင်းမတူရှစ်လာပြီးအသက်ဘယ်လောက်ပါလဲ180ပေါ့မတူရလဲဒါနဲ့ကြည့်ရပြောပါတယ်နာမည်နဲ့ပတ်သက်ကြတော့ဆက်ဖတ်ရအောင်သဘောချမ်းခန်းကြီးငါအပိုက်ငယ်28ကိုဖတ်ရအောင်ကျင်ရရင်ကျွန်တော်ပြန်ဖတ်ရအောင်သဘောချမ်းခန်းကြီးငါအပိုက်ငယ်28နာစနေကိုဒီဖတ်ပါလေမှန်တယ်အဲ့တော့ဒီရပြီလေနော်အေးရနော်အေးနော်အေးကိုပါမယ်ဆက်ဆိုရင်ဒီနေ့အလင်းညာဆုံးတွေ့ကြည့်ရအလင်းတော့ပြည့်စုံခြင်းနဲ့ဘာမချန်ကလေးတေချာပြတော့မှာဆိုတော့ပြင်ပါခဏပြောတယ်အီးနောက်ဟာအာရန်စနေကြီးခုနှစ်ဆက်မြောက်တော့သူလို့ပြောရစင်နော်အေးဒီဘယ်နှစ်ဆက်မြောက်ဆိုတော့အီးနောက်ကဘယ်နှစ်ဆက်လဲ ကိုယ်ကကျွန်တော်မျိုးဆက်တွေကဘယ်လိုဘယ်လိုချင်းရှိလဲတော့မပြောခဲ့ဘူး။ကျွန်တော်မျိုးဆက်တွေကမှကျွန်တော်ဆိုရင်တခြားပါတော်ငန်းနေပြီးတော့ကြောင်းနေတာကျွန်တော်ပထမဆုံးမျိုးဆက်ပဲဖြစ်တာ။ဟုတ်တယ်ကျွန်တော်မိသားစုကျွန်တော်ဖိုးဘွားတွေကမျိုးစုတွေဖြစ်တာ။ဟုတ်ခရစ်တော်လူကြီးတဲ့လူတွေပေါ့ဆိုတော့သူတို့ယူတဲ့ပါပါတွေတော့ရှိတယ်လေ။ဒါတူမဲ့ခရစ်တော်လူတွေလည်းပေါ့။အဲတော့ကျွန်တော် first generation ဆိုတော့ကျွန်တော် first generation ကျွန်တော်ဒါ second generation ကျွန်တော်ဒါကနေအခါတမိငယ်လေးကမျိုးလေးရပါလေ။ third generation ဟောတော့အင်တော့မကြဘူးခုမှ5နှစ်ပဲရှိသေးတော့ဒီတော့ခရစ်တော်မှာလာသေးဘူးဆိုရင်ဒီလက်ပါတော့ပါလေ။အဲတော့ကြာပြီတော့ကျွန်တော်မျိုးဆက်တရားကျွန်တော်အဖိုးဘွားတွေမျိုးဆက်ကဖျားတာမဟုတ်ဆောင်းရောဖျားတာဖန်ဆင်းချင်ကြတာမဟုတ်လေ။အဲ့ကြီးမားတဲ့ပုံကြီးခံစားအဲ့ခံစားပါလို့ဆိုရင်မျိုးဆက်အနည်းဆုံး50ခန့်မျိုးဆက်ပြည့်ရှိ။အော်ဆရာကျွန်တော်ကိုကျွန်တော်ဒီဘက်ကဖို့မျိုးဆက်50လို့ပြောပြရတယ်။အော်ဆရာပါ။ဒါဆိုဒီမှာလည်းခုနပြောခဲ့တယ်အေးနောက်ပြီးအာရသတဲ့ဘယ်နဲ့ဆက်မြောက်တော့သူတို့ပြောတယ်ဘယ်နဲ့ဆက်မြောက်တော့သူတို့ပြောတယ်เนาะအာရသတဲ့ဘယ်နဲ့ဆက်မြောက်တော့သူအင်းနောက်ကပြောတာတော့အင်းနောက်ကခုနှစ်ဆိုရင်မတူရှိလာသည်ရှစ်ဗာမက်ဒီကိုနော်အေးဒီဆက်တော့ကဘာမီအိတ်ကထူကြပြီသူလက်ထပ်မှာပြီဘာဖြစ်တော့လဲရေမောမောလေးဖြစ်တော့အဲ့တော့ပြောချက်ယောက်ျားနေပြောဘာစဉ်းစားပြီဆိုရင်ကျန်းစာထဲမှာရှိတဲ့မျိုးဆက်ပြီးကိုကြည့်တဲ့အခါမှာကပောင်းချမ်းအခန်းကြီးကမှမျိုးဆက်ပြီးတွေ့ရတယ်အခုဆိုရင်ဘောကြိုင်းကမှနှောဤအားဖြင့်မျိုးဆက်ဆင်ဆက်ရောက်တာကိုပေါ်ပြလိုက်နှောဤကြောင့်လည်းပြောလဲပြောပြီးရောကျန်းစာပါမှတ်တမ်းတင်ထားတယ်ကဘောကြိုင်းခိုင်း6ရောက်တော့ဘောဆိုကဘောကြိုင်းခိုင်းငါးပိုက်နဲ့30နဲ့မှဖတ်ပြမယ်နှောဤဒီအသက်900ရှိနှောဤသားကရှေမဟာမရတဲ့အဲ့ဒီဘကဘောကြိုင်းခိုင်းငါးပါဖြစ်သွားတယ်ပြီးသွားတယ်နောက်ဘကဘောကြိုင်းခိုင်း6ကြတော့ဘောလဲမြေမျက်နှာပြုံမှာများလူတို့ဒီများပြား၍
သမီးများကိုရကြတော့ခါသူရဲ့အားနည်းချက်ကိုပေါ်ပြတာတွေ့ရတယ်။မကဘောကျခန်းကြီးငါကတော့ခုနကျွန်တော်ပြောတိုင်းမျိုးဆက်ကြီးကိုပေါ်ပြတာ။အဲဒီမျိုးဆက်တွေပတ်သက်သိချင်လို့ရှိရင်ဥမာရှင်မသက်ခရစ်ခန်းကြီး1တို့ဘာလို့မလဲတွေ့ရတယ်။အရှင်ရှုကြီးခရစ်ကြီးဆွေတော်စင်မျိုးတော်ဆက်စင်ဟူမူကားဆိုတော့ကျွန်တော်ဘာလို့စမ်းစာဖတ်တာဖြစ်တာ။မကခါကျွန်တော်ယုံကြည်လို့စမ်းစာဖတ်ဘာလို့လဲဆိုတော့ဥမာအဖြစ်မသက်ခန်းကြီး1ကိုဖတ်ရင်ကြော်ကြော်ကြီးဖတ်ပြီးလိုက်တယ်။ဘာလို့ဖတ်လဲ။ကိုနာမလည်းမဟုတ်ဘူးဆိုတော့စိတ်လည်းမူကား။တမင်လေးဖတ်တာခက်လေးဖြစ်တာ။ကိုနာမလည်းမဟုတ်ဘူးဆိုတော့အဲ့ဒါကြောက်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 ဖတ်လိုက်တာ။ဒါတော့ဘုရားကတူးချင်းစီကိုနာမည်နဲ့ကွာကွာဖြစ်တာပဲ။သိလား။သိ။တချို့ကစဉ်းစားတယ်။ဟာဘုရားကငါ့နာမည်နဲ့သိပါလား။ကျွန်တော်သိနေတယ်။မောရှင်လို့ပြောတာမှာမောရှင်နာမည်ကဘုရူပေးတာလေ။အမေပေးတာလား။သူ့ရဲ့မွေးစားအမေဖြစ်တဲ့ဖာရောဘီရဲ့သမီးပေးတာ။ဖာရောဘီရဲ့သူတို့နာမည်ရဲ့အဓိပ္ပာယ်ကရေတွေကစေတွေဒါဘာစကားဆိုရင်အီဂျစ်စကားဖြစ်ပါတယ်အဲဘုသူစကားဖြစ်ပါတယ်ဆိုအီဂျစ်နာမည်ပေးထားတဲ့မောရှေကိုဘုရားကဘုလားခေါ်လဲမိရနိုင်ချောင်းအပြင်မောရှေမောရှေပါခေါ်တယ်ကျွန်တော်တို့တခါတည်းကဘုလို့ထင်လဲဆိုရင်ဟောငါတို့ခေပြေးနာမည်မှာပဲဘုရားသိမှာမသိဘူးအဲ့လိုစဉ်းစားမဟုတ်ဘူးကျွန်တော်ဗမာနာမည်လည်းသိလားဟောသိတာမှပြောမိတယ်တကယ်အားလုံးသိဘောလုံးစပင်းအောင်အကုန်ပြန်မလုပ်ထားလဲရေချာကျွန်တော်ရေတွက်နေတာပါလေဒီကညာညာအိပ်ပြီးကျွတ်သွားတဲ့စပင်းရေတွက်နေမနေ့တိုင်းကျွန်တော်ခေါင်းမှကြည့်အောင်စပင်းနှစ်ပင်းသုံးပင်းကျွန်တော်အိပ်စပင်းကျွတ်တာကျွန်တော်ကြည့်ပြီးစပင်းကျွတ်တာပြီးတော့ပြီးတော့အမိုက်ပုံးနဲ့ထည့်တာပဲစဉ်းစားတာအဲ့ဒါကျွန်တော်ကောက်တယ်အော်ပြားနေအိပ်မှာကြီးစော်ချင်းမှန်းတယ်ဟောမနေ့ညာအိပ်တယ်ဘောလုံးညာအိပ်လိုက်လည်းတော့မသိဘူးနေ့နေ့ချာအိပ်လို့ဖြစ်မှာပါခေါင်းပုံးလဲပြီးလဲနေစပင်းကကျွတ်သွားအသက်လည်းရှိလာပြီးတော့အသက်လည်းရလာပြီဆိုတော့အဲ့တော့တပင်းနပင်းဒီနေ့မနေ့လေးပင်ချက်သွားတယ်။ဟောအဲ့လိုချီးမွမ်းတာ။ဟောဖျက်ခင်ကျွန်တော်ကတော့ပါတော့ကျွတ်သွားတဲ့သပင်းလေးပင်ပဲချီးမွမ်းတယ်။ကိုတော့ကြံတဲ့အားဘာလို့ထားပြီးလဲ။အကုန်စင်မလုပ်ထားလဲ။ဘာဖြစ်လို့ပြီးလဲဆိုတော့ခက်ချို့ကဘလို့စင်။ဖျက်ခင်ကတော့ဒီဆိုင်တော့စင်သား။ဖျက်ခင်ကတော့ဒရီရောရတယ်။ဟာလုံးဝမစင်သားအဲ့ဒီမိကွန်လေး။အဲ့ဒီမိကွန်စာရာကျွန်တော်ရတက်တာနဲ့ထည့်တယ်မှာဖြစ်ပါတယ်။ယုံကြည်သူမှန်ဖျက်ခင်အားလုံးဒီဆိုင်အဲ့လေအားလုံးတတိနဲ့ကြည့်တက်ပြီ9ခုနဲ့မှာစစပါပြောလေတင်တို့ကိုတဲ့တတိနဲ့ကြီးရှိတော်မူသောကြောင့်တင်တို့၌စိုးရင်ရှင်ရှိတဲ့မြတ်ကိုပေါ်တော်၌အနှံကြတော့အဲ့ပြောင်တင်တို့ကိုတင်တို့ကိုတတိနဲ့တတိကြီးရှိတော်မူသောကြောင့်ကြီးရှိတော်မူတင်တို့၌စိုးရင်ရှင်ရှိတဲ့မြတ်ကိုစိုးရင်ရှင်ရှိတဲ့မြတ်ကိုပေါ်တော်၌ပေါ်တော်အနှံကြတော့ရှင်မေလူပမစာသောခန်းကြီး9အဲ့လိုဖြစ်ပါတယ်တက်ပြီ9ခုနဲ့အမဖတ်ကြည့်ပါ။ဘုရားကတောင်းချင်းဆိုနာမည်နဲ့စာတည်တယ်။ကျွန်တော်ကြောက်လို့ဆိုတော့ငါတို့တည်တဲ့နာမည်ပါဘုရားကြီးမဟုတ်ဘူး။နော်။အာဒံလည်းဘုရားကတည်တာ။အာဒံကတော့ဘုရားကပေးထားတဲ့နာမည်။အာဒံဆိုတာအဲ့တော့ဒီဘုဇ္ဇကဘုရားတော်အာဒံမာလို့ပြောတာ။ပါ။အာဒံမာဆိုတဲ့နေပါလေ။ Rest why ညီစင်းညီ။ဘာလို့အာဒံဘုရားကညီမုတ်ကညီဖန်ဆင်းတဲ့ကြောင့်သူ့အာဒံမာလို့ခေါ်တယ်ဟိဘရူးမှာ။အဲ့တော့အင်္ဂလိပ်မှာအာဒံမြန်မာလိုအာဒံလို့ပဲအဓိပ္ပာယ်ပေးထားတာ။အာဒံလို့ပဲခေါ်ထားတာ။တော့ညီစင်းညီကြီးကညီလေညီစင်းညီဆိုတဲ့ reswide အဓိပ္ပာယ်ဖြစ်ပါတယ်ဒီမှာလည်းနာမည်လေးခုနကကျွန်တော်ပြောတဲ့အဲ့ဒီဘုသူရှလာအဓိပ္ပာယ်ရှိတယ်နာမည်လေးအဓိပ္ပာယ်ရှိတယ်နောက်ရင်းလေးအဓိပ္ပာယ်ရှိတယ်ဒါပေမဲ့ကျွန်တော် focus လုပ်မှာဘုသူရှလာဘုသူရှလာအဓိပ္ပာယ်ပဲကျွန်တော်ပြောပြတော့ကျွန်တော်ကဒီ diagram ကိုပြန်လို့ပြောမယ်ဆိုရင်ကပောက်ကျန်းခန်းကြီး9ပိုက်နေ25ရာဘုသူရှလာဒီအသက်189ရောက်တော့ဘုလို့ရတယ်နာမည်နာမည်ဒီကပောက်ကျန်းခန်းကြီး9 28 29ရာအသက်182ရောက်ကဘုရားလေနော်ညီကြီးပေါ်မှာပင်ပန်းစွာလုတော်သူတွေကိုတတ်တာစီမြဲသူဆိုရဲ့အဓိပ္ပာယ်ကကွန်ဖော်တောဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ညီကြီးပေါ်မှာပင်ပန်းကြီးနေတဲ့လုံနေတဲ့သူတွေကိုတတ်တာစီမြဲသူဆိုရဲ့အဓိပ္ပာယ်နော်အာနော်အေးလို့နာမည်ပေးလိုက်ပါကဲတော့ဆိုခုဆိုကျွန်တော်သိသွားပြီဟောကဘောကျန်း95ရာမသူရှလာ189မှာသားလာမဲ့ရတယ်လာမဲ့ဒီကဘောကျန်းခန်းကြီးက28 29ရာအသက်182မှာဘုရားလေနော်အေးရဟုတ်ပြီတော့ဆိုရင်ကဘောကျန်းခန်းကြီးခုနှစ်ကိုကြော်ပြီးဖတ်လိုက်ရဘောကျန်းခန်းကြီးခုနှစ်မှာကျွန်တော်ဘယ်လိုဖတ်စီချင်လဲဆိုလို့ရှိရင်ခုနကကျွန်တော်ဖတ်ခဲ့တာတော့တွေ့ရတယ်32မှာနောဤတီအသက်900ရှိအဲ့ဒီအသက်900မှာဘုရားကသူ့ကိုစတင်မှတ်တမ်းနေလိုက်တာတတိယနေ့ခုနဩအင်းတော့စတင်တမ်းနေလဲ65နှစ်မှာမှစတင်တမ်းနေလိုက်တာဘောကျန်း65နှစ်မှာမသူရှိလိုက်ရတယ်မသူရှိလိုက်ရပြီနောက်ထပ်နေပေါင်းတော့ကလာဘုရားနဲ့တူသွားတယ်အတော့ရိုးစတဲ့မတန်းတာအသက်900မှာမတန်းနေလို့ပြောပါဘာဆိုရင်ကပောက်ကျန်းအခန်းကြီးငါအပိုက်နဲ့32ရာနောဤတီအသက်900ရှိအဲ့ကြောင့်သူ့ကိုကြားနေစားခေါ်လိုက်ဂျေဆုတော်ကြောင့်ခေါ်လိုက်ချင်မဲ့ဖြစ်ပါအဲ့တော့သူလည်းဘုရားနဲ့ပွားသလဲမပွားသလဲဖြစ်ရင်ဖြစ်နေတယ်ဒါပေမဲ့အသက်900လဲရောက်တော့ဘာလုပ်မလဲဖျားနဲ့အတူဘာလာဘုရားသူ့တက်တာဖြစ်စင်းတယ်အဲ့ချက်စားသူတင်းမောင်းလို့စောက်ပါတယ်
바로 그 모습 안에서 이 마장이 너희네 테마비니 찌마레 이놈의 밥이 좋네. 저 너희야 뜨모 사비에 치마 바로 그래서 사딩이 띠아호를 듣게 바래. 너희야 때 차오야 삐던데 두디아나 사콘이야 니 말해. 이 놈의 여우라도 장사마 단지나. 그래서 너희요 피아켄 장사마 거우장 카인나 도세미야 마야마마 단지네. 거우장 카지 코니 아빠이게 세세 세띠야 차오야 삐래 니마 바라비게. 이 방문이 그래서 너희 띠아호를 가라 그럼 피우네. 아야네 차오야서 그럼 피우네. 이게 방문이야. 뭐냐 병원에 두개두세리에두바동에두바동에소패를추임하고수방시야에아래띵모보마바디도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 아래
ဆက်လက်ပြီးတာဝန်ပြုရှင်နဲ့စေတနာမှာမဆွေးလို့အဲ့ဒီဘောက်ပေါ်မှာဆွေးထိုင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းတို့ honorary နေနဲ့ကျွန်တော်လာပြီးတော့အစ်ဆွေးမှာလာထိုင်ပါလို့ဖိတ်ခေါ်တယ်တော့အဲ့တင်းတော်ပစီကိုကျွန်တော်ဖိတ်လိုက်တာအဲ့တင်းတော်ပစီကျန်အကြောင်းမှာဖြစ်ပြီးတင်းတော်မှာဖြစ်ကြောင်းနေတဲ့တရားဟောနေပြီးကြောက်ဖြစ်တော့ဘာဖြစ်ဖြစ်တို့ဘောက်မှာဖိတ်လို့ဆိုတော့ကျွန်တော်သွားတော့ထိုင်နာပါနောက်တော့မှတို့အတင်းတော်အခွဲအကြီးကြီးကတို့မှာထိုင်နေတယ်တို့ဥပဒေဘုမထိုင်နေဒီပေါ်မစ်ရှင်ဒါတာထိုင်နေကျွန်တော်အလဲပေါ်မှာပေးလာကျွန်တော်အော်နော်ဆိုပြီးတော့ခုံရှိရဲဆိုတော့အဲ့လဲမှာပေးနေနောက်ဟောဘုမကတော့သူ့ရဲ့ website ထဲမှာရှိတယ်အဒီကနေပြီးတော့ဥပဒေတကယ်စမယ်စူတောင်းမယ်ဆိုတော့စစူတောင်းလိုက်တာပေါ့ဒီအဲ့ဒါအတင်းတော်ကြီးခေါင်းဆောင်နဲ့ဘလူတာနာပစ္စည်းတွေအယောက်59ယောက်ထိုင်နေပြီးတော့ဘာလို့ဆိုတော့လည်းနည်းနည်းဆုံးမှဟောတာပေးတယ်ပြီးတော့ဟောဘက်ကမစ်ရှင်ဒါတာကြီးပေါ့ report လုပ်ပါတယ်အဲ့ဒါမှာကျွန်တော်အားလုံးနားထောင်တော့ပါမြန်ပါများထူကြတယ်အော်သူကဘာ report လုပ်လို့ဆိုရင်ကဘာဘီကြီးခင်ဗျားဟောသူ sponsor စီးပွားပုံလိုက်ပေါ့ဘာလို့ဆိုရင်အဲ့ဒီကတော့တော်တော်များများဆက်ပြီးဆက်ပြီးဖြစ်သွားတယ်အဲ့သူကတော့ပေတိုင်းပေမြူနယ်ပေရက်ွက်ပေကြီးွာဘယ်လိုတော့ပေတီနယ်ပေကြီးွာပေမြူနယ်ပေကြီးွာအဲ့လိုမျိုးပြောရင်းနဲ့အဲ့တာနာတိကျ56ယောက်ထဲမှာသူတို့မှတ်တမ်းကြည့်တဲ့အခါအများစုက20ကျော်လောက်ကပဲတင်းတကာလာလုဆောင်နေမပေါက်ကောင်းကောင်းများတော့ပေါက်ကောင်းများဆိုသိရနော်ဟောဘလောက်ငွေကြီးထုတ်ထားတယ်ဘလောက်ပုံတယ်လဲကျောက်စွန်းလောက်ဘလောက်ရတယ်အဲ့လိုမျိုးနဲ့အော်အဲ့မှာတက်ပေါ်တော့ထူးထူးချွတ်ချွတ်နဲ့အဟောဆက်တော့အဲ့ဒါအိတ်ချမ်းချောင်းစင်အိတ်ချမ်းချောင်းနံပါတ်1နာအောင်ပါပြောမနစ်ကတင်းတကာလာမှာကျောက်စွန်းနဲ့လူ28ယောက်ရတယ်ပြောပါဟာ28ယောက်ပဲလားကျောက်စွန်းနဲ့လူရသိရနော်ကျောက်စွန်းနဲ့လူရဆိုတရားဟောတယ်လူပြောတာမဟုတ်ဘူးသူဟောပြီးတော့ပြောင်းနေပြီနှစ်ချင်းခန္ဓာ28ယောက်တစ်နှစ်တည်းမှာအော်သူ့ online ဘောဟုတ်လက်ကုတ်ပိုင်းကြီးတော့ဟောပါပြီးတာပေါ့အဲ့ဒါခုနပြောနေ89ယောက်မှာ20ကျော်ကျော်လောက်က report ကောင်းတယ်50လောက်က report ပါဘာလို့မကောင်းလဲမသိတာကျွန်တော်လုံးလုံးပြင်းကျောက်စွန်းနဲ့လူမတော့ရလဲဆိုတော့လိမ်နေမလိမ်ဘူးလားအောက်ဆက်ပေါ့ညီမပြအလောက်လိမ်တတ်တဲ့လူပေါ်များတာအမှုတော်မှာမလိမ်နဲ့အောက်ဆက်အမှုတော်မှာလိမ်တာမပေါ့အတူတူဘာလို့လဲမနစ်ကတနေ့လုံးရလာဘလောက်လို့ပုံညလို့50လောက်ပါတင်တာ50ပုံည50အဲ့ဒါမစ်ရှင်ကော်မရှင်သူပြမစ်ရှင်ကြီးကလည်းဆိုတော့တွဲပြရတယ်တော့ငွေကြီးနဲ့ပတ်သက်သွားပြတွဲပြကြီးကတင်းတော့ကောင်းတော့ဘာပြင်းလဲဆိုတော့ကျွန်တော်ကနားကောင်ကိုပဲရောက်လာတော့ဘာလို့ဆိုဒါဆိုရင်အဲ့ဒီအယောက်50လာမင်းနဲ့မှာတက်တန်းပုံဝင်ပြီဘာကြောင့်လဲဆိုရင်လူတစ်တီကိုဘာလို့မင်းတို့နေမှာထားတော့ဆက်ဆိုသူမင်းဟုတ်ကွယ်ဘုပ္ပတ်ပြန်စားရပါရှိမယ်ရှိတယ်လို့ပြောပေါ့ဒီမှာ lay off ခံနေတိုင်းဒီမှာ complaint လို့ရှိတယ်နော်အဲ့ဒါပေါ့မင်းအော်ဒီယာဒီကနေကောင်းဆောင် lay off လို့ပြောတယ်မပြောတော့တယ်ပဲတော့50မနစ်လောက်ပဲနေမလုပ်ရတော့လို့ပြောတော့အဲ့မှာတယောက်ကညနာခေလေးနဲ့ဟာကျွန်တော်ကဆရာကြီးတို့ရဲ့စဉ်းစားပြီးတော့ကျွန်တော်ကတစ်နှစ်တာကလာလုပ်ပြီးမယ်6လမှာဆရာကြီးတို့ပြီးစားရင်မိမယူလိုက်ရတော့ဟိုမဆရာကြီးတို့ပြန်ဖြစ်တယ်လားအဲ့ဒီဒီပြန်လည်းပဲလို့ရှင်နေပါမှာမလို့ဘူး။ဘာလို့လဲဗတ်တဲ့ပုံညာလို့ပြောတာ။ပုံညာပုံညာတော့ဘယ်သူမှဘယ်တော့မှမရအောင်ပေါ့။အဲ့လိုပြောတော့မဟုတ်မဒါတော့ငါတို့ကမှအယောက်20ကျော်က58ယောက်ကအယောက်20ကျော်ကရတာဒီကောင်းနေအများဆုံး28ယောက်ရတဲ့လူရှိတယ်။အနည်းဆုံးရတော့5ယောက်ရကြမင်းကတယောက်ကလည်းပုံညာမရဆိုဟုတ်။တော့တစ်တင်လည်းတော့ပြပြပြီးတော့နှစ်ချင်းခံနေဆိုတော့ဓာတ်ပုံကြီးပြရတယ်။ဟုတ်ပြီ။ဟိုလိန်လို့လည်းတော့မရဘူး။အဲ့နဲ့ဒီကမှာတူးတူးချင်းနဲ့လက်ဆွဲဆရာကြီးတို့တခုပြောပြရသေးတယ်ကျွန်တော်ရောက်မှဆရာမှန်ပါတယ်တဲ့ဘာလို့ရလဲဆရာကြီးတို့စဉ်းစားပါ
ကျွန်တော်တနည်းပဲဟောတာဘာပဲရတယ်လို့ရင်းဆိုတော့နှစ်ပေါင်းကြာဟောတာတုံညာလို့ရင်းဆိုတော့နှစ်ပေါင်းဟောတာဟောတာလေကြာရပြီဟောတာဘာလို့ပဲလဲကျွန်တော်တော့96နှစ်ခံဖို့ကောင်းပါသေးတယ်ဘာလဲတော့96နှစ်တော့ကျွန်တော်ဘာလို့မကောင်းသေးလဲတက်ပြီးတော့မူတော့ဆောင်းခံကနှောကြီးတော့နှစ်ပေါင်းကြာဟောတာဘာလို့ရလဲပြောင်းရတယ်ပြောင်းရတယ်အခုကတော့တအားဆိုးတော့အဒီမှာနှုတ်ရည်နဲ့ပတ်သက်ရင်ကျွန်တော်တန်းတာလေးချုပ်တင်ပြောခဲ့တယ်ကဘောကျန်းခန်းကြီးခနဲ့အပိုက်နဲ့စစ်စစ်တွေဖတ်ကြည့်အောင်ဝမ်မီစီတော့ဘောကျန်းခန်းကြီးကိုဘောကျန်းခန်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 းကိုเดี๋ยวนี้จะกลับมาดูอยู่ที่ทวามีอยู่ป่ะเนี่ยยีทองแล้วน้อยเนี่ยแต่ก็ได้เลยน้อยตาบ้าชื่อมั้ยเนี่ยช่างเหรอป่าวพี่อ่ะช่างเหรอป่าวพี่อ่ะชื่อตีทองนี่ดุติยาล่ะสักคนเนี่ยจ้าสาวไอ้ชื่อว่าทวามีอยู่ป่ะว่าชื่อตัวอะไรยีทองแกก็ได้ขึ้นอ่ะเอาขึ้นไปมาจะรู้ขึ้นอ่ะก้องเนี่ยมาแท้ไกลน่ะอ่ะ ဘုသူရှလာစကေးပြပါတယ်လေဖြစ်စီဘုရားဘုရားဘုရားကြီးဘာလိမ့်မယ်ဘုရားဒါဆိုရင်ရေတော့ကြီးရောက်လာပြီဘုသူမရှိရတော့ဘူးလေဘုသူရှလာမရှိရတော့ဘုသူရှလာမရှိရတော့ဘာစေဘုရားကင်ကသူ့နှုတ်ကပြောရင်ပြောရတိုင်းအရင်ဆုံးသူ့ပဲဖြစ်တယ်အားလည်းလို့ရအာမင်ဒီလိုမရှိရင်ရေတော့ကြီးလာမယ်ဆိုရင်ဘာဖြစ်လဲလာကိုလာပါဘုရားကပြောင်းပြင်စကား ကျက်ကစကလောကတန်ရမရှိဘူးမပေါ။ဖျောက်ကစကတကယ်ပဲမှန်ကန်တဲ့အရာဖြစ်ကြအောင်ထုံတော့အနေနဲ့ဖြစ်တယ်ဆိုနေပြီလေခရီးစကအမှားရင်းလုံးဝမရှိဘူး။ဒါဆိုအဲ့ဒီကဏ္ဍလေးကိုပေါင်းကြည့်ရအောင်။မျက်စိတော့ငြင်းစိတ်ကူးတဲ့ပေါင်းရတဲ့ကဏ္ဍကတော့ချရေးမရဘူး။ပေါင်းရပါလား။ပေါင်းရတယ်။ဘုရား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 ။ဘု
ကျွန်တော်ကတပေါင်းချမ်းခန်းကြီးငါအပိုက်ငယ်26ပါတပေါင်းချမ်းခန်းကြီးငါအပိုက်ငယ်26ပါရရင်ဖတ်ကြည့်အောင်မတူရှာလာတယ်အဲ့ဒီပေါင်း400 60 400 400လောက်တယ်ကိုရတယ်ကိုရတယ်ကိုလည်းတွေလည်းတွေဘာလဲလာလဲဘယ်လိုမှမတတ်ဘူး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 ဘယ်
တယ်လာမယ့်ဒီကပောက်ကျန်းခန်းကြီးက28 29ရအသက်180နည်းနည်းရောက်လေရောသားတော့ရရနော်ရေကပောက်ကျန်းခန်းကြီးခနဲ့အပိုက်နဲ့7အရာအသက်600ပြည့်တဲ့နှစ်ဒုတိယက18ရက်ရောက်ပါဘာလာပြီလဲတော့ဆိုဒီကိန်းကနေပေါင်းလိုက်လို့ရှိရင်လောက်ရတယ်
လောကမှာမရှိသေးဘူး sister မရှိတော့ဘူး sister ဘာကြောင့်မရှိသေးဘူးပြောလဲဆိုရင်ဒီအဖြစ်အပျက်တွေရေးတဲ့ချိန်မှာကျမ်းစာပမိုင်းရ BC 1450လောက်မှာရေးတာပရောဂရမ်ရကြောင့်ပြောကြည့်လေပရောဂရမ်လေးလေးတဲ့ပြန်ပြီးတော့သတိရအောင်ကျွန်တော်ဘာထုတ်ခဲ့လဲဆိုရှင်ဘာအကြီးပေါ်မှာရေးရစာနဲ့ written language spoken language စကားပြောတော့စကားအဲ့ဒါဘယ်ရင်ဘာရရင်စောင်းစကားပြောရရင်စောင်း spoken language ရင်နောက်မှာဘာလာလဲ written ရေးရစာပေါ်လာတယ်ကျွန်တော်အမကျန်းစာဖတ်တယ်ဒီကျန်းစာဖတ်တဲ့လူတွေဘုံဘုံချောင်းချာကောင်းတဲ့ချက်တာပါလေစီကဘာပေါ်မှာလူသားတွေစဖြစ်တာ BC 4000ပေါင်းချင်တာဖြစ်တာ BC 4000ဖြစ်တယ်ဒေါက်တာစကူဖီရဲ့တပတ်ချက်ရဆို BC 4000နဲ့4လို့ပြောချက်တာအော် BC 4000ပေါင်းချင်ဖြစ်လာတယ်ဖြစ်လာရဲ့ချိန်မှာပြောတဲ့စကားတော့ရှိတော့ရှိနေတယ်စကားပြောလည်းရှိတာဒါပေမဲ့ဘယ်ချိန်မှာစာပေပေါ်လာစီ BC 1450မှာ written language ပေါ်လာရေးသားတဲ့စာပေါ်လာအရင်သားစာပေါ်လာတဲ့ချိန်မှာပင်လင်းတမာကျမ်းစာကိုမှတ်တမ်းတင်ထားဖြစ်ပါဟာလေလုယာပထမဆုံးစာပင်လင်းပေါ်တယ်ပေါ်ပထမဆုံးရေးတဲ့ဟာဒီဟာပဲဖြစ်ပါဒီဟာဆိုဒီကျမ်းစာလုံးပေါ်တယ်သူကတကြီးသားတွေပေါ်မှာပေကင်းပြပေါ်မှာရေးတာပေရွက်တွေပေါ်မှာရေးတာကင်းပြပြရေးတာအဲ့ဒီချိန်မှာကျွန်တော်ဘုံဘုံရောက်ရပေါ်တာဒီကျမ်းစာဟာအဆုံးဆုံးစာလည်းဟုတ်တောင်းတယ်မှာဘာလို့ဆုံးဆုံးစာလို့ပြောစီစာပေစာပေါ်လာတဲ့ဘာသာရေးဆိုကျမ်းစာရေးတယ်သူသိဒီ BC 1450မှာမောရှိကရေးတာဖြစ်တဲ့အတွက်ကြောင့်သူဘယ်ဖြစ်ဖြစ်နေသိနေစေခုနကျွန်တော်ပြောတဲ့သူရဟိုးရှိမှရှိတယ်ကဘာဦးဆိုတဲ့ဖြစ်ဖြစ်က BC 4000နဲ့လေးကဘာဦးဆိုကဘာဆန်းစင်းလေးရောက်ပြောတာပေါ့နော်ဒီတော့ကျမ်းလူမိမောက်ဆန်းစင်းလေးလေးရောက်ပြောအဲ့ဒါဘာစီ BC 1400နဲ့လေးဖြစ်တယ်ဒါဆိုအတိုင်းနာအဖြစ်ကြည့်ရင်အများဆုံးကြွက်လိုက်ဒီမှာนี่ป้องอ่ะพี่บล็อกกว่ามั้ยเนี่ยดาว1500ลงท้าเลยจ้ะดาว4000ลงท้าเลยจ้าแล้วมาติป้องบล็อกชื่อบล็อกชื่อนะดีอ่ะ4000ดีอ่ะ1500ลงบล็อกชื่อมั้ยเอ๊ะป้าจ้าก็ได้ต่อเลยจ้าสามีได้ดาวต่อมาเออมา1500แซ่บเลยจ้ะ1500ดีอ่ะ4000 4000เนี่ย1500ขึ้นออกมาดิป้องก็ได้ป้องนี่แหละအဲ့ဒီကြမ်းမှာနှစ်ပေါင်းဘယ်လောက်ရှိလဲ2500တဆိုဘောရှိရ PC 1450ရေးနေချိန်မှာလုံးဝနှစ်ပေါင်း2500ဖြစ်ဖြစ်နေသူလူတယောက်ငယ်တိဖို့ဖြစ်နေတာဖြစ်နေတယ်လောကဖြစ်နေလောကဖြစ်နေဘာကြောင့်လဲကျုပ်ဥမာပဲမြင်ကဲဒီထဲမှာရှိတဲ့လူတွေကိုယ့်အဖေဝင်နေပြီလားဘီဘီလားတော်လေးတော်ရက်သားမျိုးပါအဖေရဲ့အဖေဝင်နေတိလာတိလာတဆိုရင်အဖိုးရဲ့အဖေရဲ့မွေးနေ့ဟိုဝေးဟိုဝေးဟိုဝေးကျောဘလောက်ပဲတိနိုင်လဲအဖေတော့အဖေတော့ကြောင်းဒီမှာကျွန်တော်တနေရာမှာတင်တာအဖေမွေးနေ့တော့မတိရလူဒုနဲ့တိဒီမှာဖွေးစီသားတရားဒီလူကပုံပြတ်တော်တယ်ခင်ဗျအဲတင်ချာပြတ်တော်တော့ညံ့ကြားနိုင်လို့တင်ချာတော့တော်ညံ့အဲ့ဒါပြီးမွေးတဲ့တိတော့အဖေအသက်ရှင်လို့ဖြစ်နေဖြစ်နေအဲ့ဟလာမိစေပြာအဲ့တော့လာအသက်ရှင်နေရဲ့ကဲတော့ဒီကိုယ့်ဖြေအသက်မရှိတော့ဘူးကိုယ့်ဖြေလောကထဲဆောက်ပါပါလိမ့်ဆာရောက်စောတိသေးလားတချို့တိပြီးမယ်တိတာပါလားအဖေချင်လို့ဖြစ်ပါတယ်ဟောဒီလိုချစ်တဲ့အဖေမွေးနေပါလို့ခါတယ်မှန်တာကဲခုနကကျွန်တော်ပြောတဲ့အတိုင်းကျွန်တော်ကနေပြီးကျွန်တော်ဖေမွေးနေပြီးမယ်ကျွန်တော်ဖြေရဲ့အဖေမွေးနေတယ်ကျွန်တော်ဘာပြန်လဲတိရဲ့အဖိုးရဲ့အဖေမွေးတယ်ဗျာဖြစ်တယ်ဒီကျွန်တော်ကတိဘာလို့တိလဲဆိုရင်ကျွန်တော်အတော်လေးကကျွန်တော်ကြီးပြင်းလာခဲ့ရအသက်အာမိုင်းအသက်ရှင်းလောက်ခဲ့ရဒါရီမပြောနေတာအတော်လေးကအဲရန်တော့ဘာပြောစင်နာနာတော်တော်ကလူမျိုးမှာဒါကြီးပြင်းလာလူမျိုးမှာကြီးပြင်းနေတော့ဒါကိုပါလာတော့ကိုလူမျိုးပဲအကြီးမားဆုံးဘုံထင်တာငါတို့ကပန်းပန်းမျိုးမဟုတ်တော့ငါတို့ကလူမျိုးကြီးဆိုတော့အဲ့တော့လေမာနာကအားတက်စရာကောင်းတာပေါ့အဲ့ဒါဘောနီရောက်တော့ဘောနီကလည်းဖြစ်တော့အဲ့ဒီဘယ်တော့ကောင်းမှတော့ဖြစ်တော့ဘောနီဖြစ်တာလေလူမျိုးကြီးပေါ်တာဘယ်နန်းကြံတော့ကြံခဲ့မှောင်မသိတော့ဘူးအော်ရင်းတော့အတော်တရားတာပဲနေတိုင်းဆိုင်နေတိုင်းတွောနေတာနေတိုင်းတွောတာဘာတနေ့ကျရောက်လာခဲ့ကဲကိုပဲနေတယ်အာဒီနေနေမွေးတယ်ဘာပါလဲဟောရဟုတ်ဘွားအဲ့လိုမျိုးကျွန်တော်ကရဟုတ်ဘွားဆိုတော့ကျွန်တော်လူမျိုးကြီးရဲ့
ပါပါပါလေမျိုးတွေရဲ့ကျွန်တော်ဘာသာနောက်ခံညီချင်းနောက်ခံရဒါရဟုတ်ပါအပါပါပါလေအာမာပါအဲ့လိုကျွန်တော်ဘာလို့ဆိုအားလုံးအလွတ်တိုင်ပါအခုရဲ့ဒီဘယ်တော့မှုတွေအားလုံးမှုတွေကျွန်တော်စားအနေဆုံးဘယ်လောက်ရှိတယ်ဆိုရင်ယူဆက်50တိတိမျိုးတွေရတယ်ယူဆက်50တိတိဒါဆိုရင်မောရှိပြီကပေါင်းချမ်းချင်းမှာရှိရကောင်းတယ်ကပေါင်းချမ်းတိုင်းနားတော့ရှိတယ်ဟာဘူးလူပြည့်တဲ့မှာဘယ်လောက်ခံရလဲ เนี่ยพอจ้ะอ่าดิท่านสู้เหรอมะตุ่ชิลาดิอัตเตชิยาชิเซคคอมมาลาเมปูยาอีลาเมปิเตียชิเซเนมาโนอียาอีโนอีดีตัวอัตเตชอบเกดมายีโฮมูจิลาอีบลุตีน่ะลุนี่เนี่ยตีไหนล่ะไม่ตีไหนหรอกโอเคดิโดดีจ้างสาลุนี่เนี่ยยีหยังดีเนี่ยแช่ดีไก่ป่ามา ဒီနဲ့ချက်ဒီကြိုက်ပါမှာကံကြိုက်ပါဘယ်တော့မှာမဟုတ်ဘူးကွာကိုရေးကိုရေးမယ်ကိုစိတ်မျိုးစိတ်မျိုးဆက်နေတာပေါ့နော်ကျွန်တော်လည်းရေးမယ်ကျွန်တော်လည်းပါတယ်ကျွန်တော်အဖေအဖေဘီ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 ဘ
တော်လီပြုတ်လို့ရတာနှုတ်ဆက်ကြည့်ဖို့မလဲတဲ့ဒီတော့ဘာဖြစ်ရလဲဆိုရှင်လုံကင်းနဲ့မြေပေါင်း900လောက်ကအဖြစ်ပြက်ကိုမောရှင်ဒီဘာလုပ်နေလဲကြီးနေတာတည်ရကြခုနကြားစာပြောတဲ့တိုင်းကပောက်ချက်ခန်းကြီး920ကိုဖတ်တဲ့ခါဘာတွေ့ရလဲဒီမတူရှလာဒီအသက်ဘယ်လောက်ရှိတဲ့ခါ464နှစ်ရှိတဲ့ကဘာဖြစ်လိမ့်လဲတင်းကြီးလို့ပြောတာသူလဲစိတ်လဲသိဘာလဲရောက်လာတယ်ဒီလမ်းမောချင်းလူတီကိန်းကနားလေညီညွတ်နေရချင်းသည်မောရှိကြောင့်လားတော့မောရှိဘူးလားခင်ဗျာဆက်စစ်ဒီကြသာမဟုတ်သေးတာပဲဘုရားလူရေးရင်ဘာဖြစ်မလဲဘာဖြစ်မလဲလူကြီးကြက်တကြလိုက်ခါရနှစ်ပြီ30ကျော်မှာမပြောလေလိုက်ခါရထိုကျသာရှိသည်မြတ်ထိုကျသာရှိသည်ဘုရားသခင်ဘုရားထုတ်သွင်းတော်မူသောအားဖြင့်ထုတ်သွင်းတော်မူသောအားဖြင့်ဖြည့်၍ဒါဒီကျသာရှိကဘယ်လိုမှသိမှာလဲဘုရားဒီမှာ inspire လို့ခေါ်တယ် inspiration ဘုရားကြီးမှုတ်သွင်းထားရဖြစ်တယ်အမှားရင်ရှိလားမရှိဘူးမရှိဘူးဒါကအမှားရင်ရှိရင်ဒီကိန်းကနားမှာဖြစ်သွားမယ်ဘုရားတို့မှာမယုံကျွန်တော်ရေးကြည့်အိမ်ကရောက်ရေးကြည့်ဘာရေးစရလဲအဖေအဖေပြီးပါရေးမယ်အဖိုးအဖိုးပြီဘိုးဘေးဘီဘေးရေးနိုင်မလားရေးနိုင်ရေးလဲဘာဖြစ်နေမှာလဲမာမာဒီမှာဘာလို့ပန်ရရတာလဲခရီးအားကဘာဖြစ်လို့လဲတတိယဒီစတော့ကျန်းစာပြတ်ကဘယ်လိုစမ်းလားဆိုတော့ကျွန်တော်အမြဲတမ်းသင်ချာမိုင်းတယ်เออเนาะ everything might this year จอลันกวางก้านะบัดอยู่แล้วโลดะปองดีซะเนี่ยปองดีซะโอเคทําเราโลดะปองดีซะเนี่ยอ้าวก้านะบัดเนี่ยเนี่ยเบนัมเบอร์เนี่ยเบนัมเบอร์อ่ะอะยังซุบโลบโลบโลจ่องไหนเนี่ยจอนัมเบอร์ดิรองแน่ๆอ่ะอะลุกกันเนี่ยชิอะลุกกันอ่ะถ้าจอนเนี่ยโหนอกขันป่ะนอกขันอะจองอย่างนอกขันจองอย่างแล้วจองอ๋อแล้วจองจ้างสาฟัดได้คํานัมเบอร์ดิตุ่ยจองอะลุลุนี่ปองดีซะပေါင်းရင်အဲ့ဒါတွေ့ပြီကွာ။ဟေးဝမ်းသာလိုက်တာ။ကြည်စမ်းလိုက်။ဖျားပင်ကမထူးချက်လာဆိုရင်ဒီပင်တိုင်း။သူလည်းမရှိတဲ့နေ့ဘာလဲရောက်တဲ့နေ့။ဒါပြတူတော့ပနာလက်ပြန်ဒုတိယလာ။ဒုတိယလာ။ဆက်ပြီ။ဒါတော့ရေတဲ့ချက်အပြင်းတော့ဒုတိယလာ19မှာရောက်ပြီဆိုတော့နောက်ထပ်ဗနေတော်ဆောက်ဆိုင်သေးတယ်။ဒုတိယနဲ့19ဆိုတော့ဗနေရှိမလဲ။ငငါ။ဘယ်ပေါင်းလောက်ရှိမလဲ။ဒုတိယလာစကနေရပေါင်းလောက်ရှိမှာ26ဒါလည်းတားတော့လာပမာလာ30နောက်လာ19ဆို48ရပေါ့အော်ဒုတိယလာ30ဆက်ရအောင်ဒုတိယလာ30ဒုတိယတင်ကြတော့ဒုတိယလာ30ဒုတိယလာကိုပုံသေးတော့အခုပါလာတယ်ဒီနေ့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 ကလာဖြစ်သွားပြီဒီနေ့ဖီဖရက်တည်းရဲ့ဒီပါပြီအဲ့တော့နည်းနည်းဟိုတော့ပိုင်းနဲ့ပြန်ဖော်ရအောင်ဂျန်နေမှာတော့မရှိတော့ပါအချို့ကဂျန်နေမှာရှိနေဒီနေ့ပဲနေတယ်ဖီဖရက်လာဖို့စီရဲ့ဒါဆိုဘယ်နဲ့လာမြောက်လဲဒုတိယလာတည်းရဲ့ဒုတိယလာတည်းရဲ့ဆိုရင်ဘယ်နဲ့ခြံခဲ့ပြီလဲစုစွာ
30 ปี 40 ปีมา ဒီမှာဒီမှာထားတာမတော်နဲ့တော့ဟဲ့ဆိုလဲရှယ်ွယ်ဝိစီလဲဟုတ်ကဲ့ကျွန်တော်ပြောနေတာပြောချင်နေတာဘာလို့ဆိုရင်လုံးကြီးနေမြေပေါင်း2500ဟာကိုမောရှိသည်အတိကြပါလို့ပြနေတာအဲ့ဒါစဉ်းစားကိုကျွန်တော်ဒီမှာရှိရသူတွေအများစုအဖိုးပြီးပြီလားအဖိုးရဲ့မွေးရသေးလား ကိုမွေးရပြီလားပြီပြီအပြီတော့ပြီရဲ့အားရပြီတယ်အဲ့တော့အောက်တည်ထားတယ်နော်အဖိုးပြီလားပြီမသိတော့ယူဆက်ဘလောက်ပဲရှိလဲ20ဆက်ပဲ20ဆက်ပဲယူဆက်20ဆက်ပဲသူကယူဆက်ပေါင်းဘလောက်လဲ50လားဒီမှာအာရန်စစ်တက်ပြီးနှောင်းကြီးက100ဆက်လို့ပြောတာတွေ့ဒီနှောင်းကြီးကမှမောရှိသေးရောက်လာဖို့ကအောက်ယူဆက်က နေရမျိုးစက်မှာပေါ့တာနှစ်ပေါင်းပြည့်စုံဘလောက်လဲ1500ရ1500ရကဲပြန်မြပါဗျာမျိုးစက်တစ်စက်ကိုဟုတ်လား80လို့ပဲတတ်မှတ်ဘာဖြစ်မလဲမျိုးစက်ကနေရမျိုးစက်ဖြစ်ပေါ့80နဲ့စားလိုက်ပေါ့ဆိုလိုတာရှာရဲတော့ဘာမှနေတန်တန်းတထောင်ရှိရဲ့အော်တတိယကအဲ့တထောင်မှာတော့မျိုးစက်တစ်စက်ရှိတယ်ဘုဒ္ဓနော်ကျွန်တော်ဆိုတာညိုလေးအော်ခုနမတူးရှက်လာမလို့ခါတော့ကောက်ပဲရှိတယ်80ကြည့်ရမျိုးစက်
我读下来，对啊，现在可能妈妈呀的，那他是牛什么的色嘞？他唱红的，他唱嘛玩的色，都录音嘞，录的单不多了，录色不多了我，没事，我读下来就听，不浪费时间，都三根筋都写不了，不浪费啥的。我读下来，啊，没压的，电脑笔，敲三行的笔上的白压的。二我读下来压的就讲，对啊，牛色个不能色写的，敲三行的对吗？色皮白，那叫侬爱啥思路了？哦，边边可能生在对面路标进来了个，边边可能生在对面不让骗嘛，有些包没嘛，给边边对岸的对面不让骗的，有些包。那谁啊？怎么嘞？怎么这种说法？那谁啊？哦，有些那谁啊？这农业上，这农业的模式也不对，这谁？那谁？东谁？李谁啊？但是对岸的边边对面了，不让骗的，有些包，那谁啊？谁啊？不骗的，对吗？好了，对面。家给你们了，那叫你干毛钱啊？日本在哪里？家给毛不尊敬不尊敬，你给个那帮钱来没？来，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 来
妈妈。江山破壁之年，江水看山见，不注意爸妈。小如爷，江水看山见，把这个。江山妈妈。妈妈。哎呀，不是。小如爷，前年呢，江山没干呢，爸妈呢？小如爷，前年呢，妈呢？江山妈妈。哎呀，我叫名字，我叫谁？啊，那我年纪小，那我干嘛？提起个大年纪的吃牛肉啊？叫什么瑞？啊，阿兰德嘛，叫阿南我年纪小，就给买。比如什么表达这呀？什么方面的嘛？哪一块人家？哈利路亚！没你嘛？没背在什么？没在也得得看那理由，理由啊，就是。那嘛哪一块人家就对？那为嘛在批评呢？别人表达，就说啊，把批来说，就说来安慰我们，谁欧美说是理由？没你敢吃干路来？啊，哪一块表白表达？没你敢吃干路欧美路皮了？别路家路上路家，我的怎么了？所以讲那话是，那就哪一块人家是真去的看嘛？看那个嘛是的。有感受啦，哎哎，看那鬼，看那鬼，对啥？对啥？有感受怎样？啥人你就对啥看嘞？江山不要看别人家面貌区别嘞，啊哪有啊？要比年龄，都是别话样嘞。哎呀，生老鬼，那这比江山看看面貌，我对人家有这个爱啥呗？哦，江山也看看某种地步路嘞，江山阿妈因老阿们欣赏地步路嘞，就第一批的有几千阿片。叫我们路里下来看来着没？然后以前啥比叫那那个上水没？等前来把这路边叫忙离了我们上水。哈哈哈哈哈哈！哈哈哈哈哈！没人看你不是？哈哈哈哈哈！哎呦，你那个什么水平线？欧阳超水哥，欧阳超水哥，快点！
ရာ18ရက်လို့ပြောရကြ48ရက်အကြာမှာပါလာတယ်သူအသက်969နှစ်မှာတည်နေပဲထားအဲ့မှာတည်နေပဲထားဒါသူအသက်တန်းတက်တာပါဘာလို့ပါတော့မှဆိုပါတော့ကျွန်တော်ရဲ့ကျွန်တော်လူမျိုးတွေမှာကျွန်တော်ကမာလူမျိုးဆိုတော့ကမာလူမျိုးအတွက်သာဘယ်ချင်းစားပြည့်စားအသက်ကိုအမေဝမ်းကျွတ်တဲ့နေရာစားပါလို့လေကျုပ်ညာဟုတ်ကျုပ်ညာပြန်စားတယ်စားလို့ကိုယ်ဝင်ဆောင်ချက်စားတယ်အော်တဲ့လူမျိုးတက်တဲ့ကြောရင်ပတ်ကွမ်းအမြဲတမ်းပြောတာကျွန်တော်ကမာ contact ဆက်ချင်တယ်အော်ဒီတိုင်းသားတော့ဘယ်လိုတက်လဲဘယ်ချင်းစားတယ်မွေးနေတာတော်သေးတယ်ကျွန်တော်နဲ့ပြီလားကျွန်တော်လူမျိုးနဲ့တူတူပဲအမေကျုပ်ညာတော့မဟုတ်တယ်လားမိကေဝမ်းမှာကိုယ်ဝင်ဆောင်လေကကျုပ်ဘာလို့လိုက်တယ်စားခေါင်းတော့စားပြီးရေထွက်တယ်အော်ကဲဒီမှာလည်းဒီတိုင်းပဲဖြစ်နေတယ်ဒီသူတို့ရဲ့ကျန်းစာရေးဆံလာရကျန်းစာဆံလာဘာဖြစ်လဲသူတို့ကအခုကျွန်တော်လူမျိုးဆိုပါလို့အကယ်၍ညာကျွန်တော်တက်တာဒီအချိန်မှာဘယ်လောက်ရှိသလဲ53နှစ်ပြည့်ပြီပါမကြခင်လားနေခဲ့ဒီမှာကျွန်တော်54နှစ်ပြည့်တော့ကြက်ပြောကြပါစို့မပြောကြပါဘူးဒီဂျားထဲမှာဒီရက်ဂျားထဲမှာကျွန်တော်သိရင်ကျွန်တော်အသက်ဘယ်လောက်လောက်မှတ်လဲဒီလား54နှစ်လို့မှတ်ကျွန်တော်တိုင်းကဘာလို့မှတ်ပါလားအဲ့လိုပဲတန်ကျောင်းရေးကြည့်မလို့လားကျွန်တော်အဲ့လိုပဲအဲ့တိုင်းပဲလားဘာလို့လဲတကယ်တော့ကျွန်တော်ဘလောက်ပဲရှိတာလဲ53 54ပြည့်ပြီလားမပြည့်ဘူးဒါပေမဲ့သေတဲ့ခါနာယူလို့ရေးမလဲ54เนาะ54ခွတ်တော် 98 ပြောချင်းအသက်ပါလေ54ကျောင်းစင်းတဲ့အမြဲတမ်းစားတင်းကောင်းဆရာသားမြင့်အိပ်ပြောသွားပြီသူ့တက်တင်းကောင်းအော်အဲ့54နှစ်အဲ့လိုကြောင်းပါအဲ့54နှစ်လို့ဘာပြောလဲဆိုရင်ဒါကျွန်တော်ယူလို့ပုံစံရလေပြောတာအားရောဒီမှာလေ969တည်ရဲလို့ပြောတဲ့ခါမှာပုံစံနိုင်နေဖြစ်ပါတယ်သူရှင်ခဲ့တာတတ်တတ်ဖြစ်နေမယ်တည်တာပါဖြစ်နေမယ်အဲ့လိုဖြစ်ဒါကြောင့် Hebrew ရဲ့တတ်မှတ်ချက်ဒါ Hebrew စကားရပြောတာ Hebrew တတ်မှတ်ချက်အဲ့လိုပဲ969တည်လို့ပြောမယ်တကယ်တည်တာ968နှစ်နဲ့လပဏ္ဏလပဏ္ဏရဲ့ကျက်စာမပြောကြောင်မပြောနိုင်မတမတော့ဖေးချီမှာပြင်လဲပြောလဲ969တင်လို့ပြန်တော့ဒါဆိုကျွန်တော်53ရှိနေပြီကျွန်တော်ကမတိုင်ရပိုင်းတော့တင်ဆိုတော့ဘယ်လိုပြောမလဲတကယ်54ပြီလားမပြည့်သေးဘူးဒါမှအဲ့လိုပြောတတ်မှတ်တာအဲ့လိုဂျူရီဂျူရီမှာလည်းဟီဘရူးမှာလည်းအဲ့လိုတတ်မှတ်တဲ့ကြောင့်969ဒါပေမဲ့969ဆိုရှင်းတာရှင်းလည်းဖြစ်မယ်969နဲ့မကျော်ဘူးဆိုတော့ကျွန်တော်ပြောချင်တာအဲ့ချိန်မှာပြင်လဲသူလည်းမရှိဘာလဲတာနေလဲပြောချင်ရမတူချင်တာအဲ့ဒီကိစ္စကဘာလို့ဆက်ဆံတာလဲဆက်ဆံတာလဲဒီစဉ်းစားတာဘာလို့ဒီဝါချာလဲဘယ်လိုရချင်တာလဲထို့သူမရှိတော့ရင်စီရင်ခြင်းဒါလည်းတကယ်လားဒါလည်းသူအပေါ်မှာအသက်ရှင်ဆုံးလူလဲမတူချင်တာဘာကြောင့်ရှိရလဲဆက်မပြီးဒီနေ့ဆက်လာနေတယ်ဘာကြောင့်မတူချင်တာအရှိတော့ဖြစ်ရအသက်ရှင်ဆုံးဖြစ်ရအဲ့ဒီဆီဂျီဆောက်တာဟုတ်တယ်ကျေးဇူးပါအဖေမှမွားတယ်ဘာလဲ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 ဘာဒီလာပြက်လေတချောင်းအကျေးဆိုတော့ကြောင်းအချောင်းတက်ရှိသွားတယ်ကဘာဝါတက်ရှိသွားသူဖြစ်ပါဘို့လူရီယိုတနာလေးလေးစီရင်ချင်းကိုဘာလို့မပြားခင်啊ဆောင်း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 ဘယ်ကြောင့်ဒီချိန်ကလာတယ်ပြောချင်အရှေ့ရှုသိမ်းတော်ချင်ဆောင်ဖို့အတွက်နီးပြီလားဘယ်တော့လဲကျွန်တော်မပြောချင်ပြောလို့မပြောရည်နီးအညာကဆန်တော့ဖြစ်လေဘယ်ကြောင့်လို့ဆန်လူရတနာရင်အရက်ကဘာဖြစ်လို့မလဲဆွဲဆာဦးမှာဆွဲဆာဘယ်လိုဆွဲဆာမလဲကျွန်တော်ပြောချက်ဆွဲဆာကျွန်တော်ကတော့ဘုရားခင်ခရုနာဘုရားခင်ဂျေဇုတော့ဘုရားခင်ရဲ့မေတ္တာကိုအချိန်မဆီချတာဖြစ်တယ်ကဲတကယ်လို့မြန်ပြဒီကျမ်းစာတနာပြီးတာနဲ့ခြေဆောင်ညှင်းလာဘယ်လိုဖြစ်တော့ဟဲ့မိုင်းလို့မိုးမီးညောင်းစာလူတွေဘာဖြစ်မလဲဘုရားခင်တကယ်လို့ကျွန်တော်ချမ်းသာတယ်နော်။တင်တဲ့ချိန်မှာလာစီကျင်တာကျွန်တော်။ဘာကြောင့်လဲ။အရှင်ကိုတွေ့ချင်းမင်္ဂလာတားရှိမှာ
你看，咱们前面表嘛拿路了，不然么？前面表没听了，前面啊，别路的地方先去拿手机来，对吧？啊，行，那吧，那咱们不拿你那边去把路里了，在哪里？你那边嘛，对吧？我知道你老不懂啊，不是，快找表，没给你们现在看他表去的，哈利路亚，叫地方去上街啊，阿尼尼。陪你来陪下来就能走路没有陪亲来就能走路没有咱们地大了大了你你那地下了古老八十路里有表现八品的呢有哪八品的八里路的看地多的呀我地看见了不像路里有地看见了八十八斤一老母老来八路开的地看见了地看见了哦地看见了一老母家八品的呢为林林我都想拉把屁林来还在心里里一老母亲为林林我说如流到哪里里我都想拉把屁林来那叫培养品可不嘛在心中差个人我都想拉爱哪叫在心里那差叫叫不如流往下怕人家叫鸡妈我相信他妈红鸡妈这种我们都想信的这种我们都第一看你少女说哎呀对战对战那里面你们讲那不切那么你看这切骨骼要不要好哎呀把这事情先别都二十啊你别二十啊看你都嘛这种季节啊先别都二十啊你别二十啊看你都你是不是先别看你都他拜年是嘛这切饭没他拜年过嘛这切饭没你别看你都他拜年是嘛这切饭没那阿拜年过嘛，把路不行，那天朱家切过，把路不行，他家嘛，这样也叫他家，啊对呀。我比看他有哪样，真咋把路来擦了边吗？第一滴，我看我老嘞，啊，爱咋方便呢？哎，真有理解，像别人的一辈没，那不要面怕来不咯？我在这边老三了，阿爸你没嘛对呀？不然没你呀，叫你俩开的，我在这边三了，留来是呢。他也给你留毛钱，就老不吃的。你阿爸我在这边三了，毛钱啥数嘞？啥他嘞？三个比单子嘞？那就不然，那边东西就让他给嘞，是对路嘞，他说偏嘛。嘎啦的呀，那场那场嘎啦的，这电视呢，张牙舞，妈咪不要家呢，知道吧？妈咪没要呢，是不是？他要看出来这些地，留着不了呗。那啥子？这姑子，阿爸给你对他了，对吧？是啊 ，baby。七老哪一个发表嘞？妈咪呀，给妈咪留着了呗。有个人讲啥子呢？他压着第一地老高了喂。他讲啥子了？他叫培养啊，六年的基因啊，黄皮蛋水。哦，那常说你的干啥毛？但培养金不要浪费嘞。你看妈的，你料死当，你料死当。看看，这种不是跟要打架没？你那批钱呢？不要把，你那呢？把三角锥批钱呢？哦，这是培养金。Granted， 你当然是不来的。对了，我到明年来去见你。啊，表姐都说那的，表姐，叫到哪不知道哪样的 ，Granted 来都来都来，别的来都来，叫我们这里明年能去，别亲戚嘛的，管没吧？表姐都把子，我一点没认得着啊，还能没少嘞？还没少，还没跟他们去，过了不用嘞，还没跟他们去，我前面的呢，叫他挂。哈哈哈哈哈！你阿爹你搞不了是不嘞？你搞了我搞不了。那奶奶看了不？我是他阿爹这也搞不了呗。好，我一点没得做着了。别个我一点没得说，不说等你上班没下班了，不那那没得来做了。你说啊，不说到底怎么？明年那么些人你话的？算了，不说吧。小偏见呗。哦，老干嘛去的？偏见，阿呆的，你们他妈不好。哎呀，不这吃饭呀，阿爸眼不开呀，那边看你走，阿爸眼不，真傻嘛，表弟，路桥路的内经过，阿弟啊，他老家的，你老家嘛，
နေရမှာမို့ငါတို့ရှိအပဲသူများမပြက်စီးပဲရှိတဲ့များတို့ဒီနောက်ကြရစီဘလိုရှိ၍ငါတို့ကိုဘာလုပ်လဲဟာရပြားမေးတော်ရမှာတေတော့မှာမသိဘူးမသိဘူးတဲ့တချို့ကဘာပြောလဲသိလားဒီလားတချို့ကဘာပြောလဲဆိုတော့တော့ပြားဟောတယ်ဒီအရှင်ရှိရဲ့လာမယ့်နာကကလာပတ်သက်ဟောတဲ့ခါမှာအမြင်သားပါကျွန်တော်မာမီးခံတယ်ဆရာကျွန်တော်ဘိုးဘီလက်ထက်တဲ့ခရစ်တော်လာမယ်ပြောတာခရစ်တိမလာသေးပါလားအဲ့လိုပြောတာဒါလည်းနှစ်ပေခိုင်းတော့ပိုင်ရဲ့ဒီကနေပြောဖတ်ချင်တွေ့ရပါတယ်ကဲခိုင်ပေါ်လာမယ်ဟာဘိုးဘီလက်ထက်ကဒါရီဖြစ်တာခရစ်တိမလာသေးပါလားမလာသေးပါလားအဲ့ဒီပြေတော့ပါလို့စေထာရဖျားဒီဂရိတော်ရမှာနှေးလာမနေဘာလို့လဲငါတို့တွင်ဘယ်ရောက်လဲရှိတဲ့ညာတူပါဘာဘယ်ရောက်လဲရှိတဲ့ညာဘာရအောင်လဲနောင်တရဖို့အလိုလိုရှိတယ်နောင်တမရရင်ဘာဖြစ်မလဲပျက်စီးခြင်းလို့ပြောတာပျက်စီးခြင်းဖြစ်မလားအော်ဒီကတော့နောင်တရရင်မပျက်စီးဘူးနောင်တာမရရင်ပျက်စီးတာဆိုတာပါ။အော်ငါတို့တွေရှိသမျှတို့ဒီပျက်စီးခြင်းတို့ဘုရားကြီးရောက်ဖို့လို့ရှိဘူး။ရှိတဲ့တော့ဒီနောင်တာရဖို့လို့ရှိတဲ့ကြောင်ငါတို့ကိုဘယ်လိုစောင့်နေလဲ။သီးခံ၍ဒီနေ့ချိန်စောင့်နေသေးလား။ဒါပေတော့မှကိုတော့ဘယ်တော့မှမလာတော့ပါလားမမင်းနဲ့တော့။ဘာလို့နေတာလဲ။စောင့်နေတာ။လူတွေကိုသီးခံပြီးဘာဖြစ်လဲ။စောင့်နေ။တော့ရှိသမျှလို့ပြောတဲ့အတွက်ကြောင်ဘာဖြစ်လဲဆိုရင်ကေတင်ချင်းရောက်ပြည့်တူလဲပါတယ်။ဗာကရရတော့ဒီကောက်ပြေးလိုက်မယ်။ကေတင်ချင်းမရောက်သေးတဲ့သူလဲပါတယ်။ကာမ။ဘာလို့ပါ။ကြောက်ရှိတဲ့ညလိုပြောရကြောင်ကေတင်ချင်းခံစားရပြီးတဲ့သူရောကေတင်ချင်းမခံစားရသေးတဲ့သူရောကေရင်းရောက်ပြည့်တူရောကေရင်းမရောက်သေးတဲ့သူရောထာရောတဲ့ရပြည့်တူရောထာရောတဲ့မရသေးဘူး။အတန်းစားရအားလုံးပါလားမပါဘူးလား။ပါတယ်။ရှိတဲ့ညဘာဖြစ်ရမလဲ။နောင်တရ။ကျွန်တော်တို့ဘာနောင်တရရ။ဘာပျက်စီးပါလဲ။စဉ်းစားလို့ကျွန်တော်ယုံကြည်သူတွေကတော့ဘာပျက်စီးမလဲဆိုရင်ကျွန်တော်ခရစ်တော်၌ရှိတဲ့ရဖို့ရှိတဲ့ဆုလက်တွေပျက်စီးမှာ Sister သူကတော့ကာမရကြောင့်ပါဆိုရင်ဖခင်ပေးတဲ့ဆုယေရှုလို့ခေါ်တယ်အဲ့ဒါသူ့အတွက်မဟုတ်တော့ထာဝရတက်ကိုဆိုလိုတာဆုယေရှုတနည်းအားဖြင့်ဘလို့ဘာသာပြောဆိုရင်ဆုလက်ဆောင်လို့ဘာသာပြန်ပါမယ်ဆုလက်ဆောင်အော်ယောဘ6:9ကိုမှဒီကျမ်းစာပြောတာအပြစ်တရားခါကဒီနေကြီးပြီ။ဘုရားခင်ပေးတော်မူသောစုကျေးစုတော်ကနောက်တစ်ခေတ်ယေရှုခရစ်အပြင်ပါတဲ့လေ။ဘာသာတက်ပြီ။ဘုရားခင်ထာဝရတက်ကိုဘာနဲ့ပေးတာလဲ။အဲ့ဒါ gift လက်ဆောင်နဲ့ပေးတာဖြစ်တယ်။စုလက်ဆောင်စုကျေးစု။အဲ့တော့ born again ဖြစ်ပြီးတဲ့သူတွေကယ်တင်ရောက်ပြီးတဲ့သူတွေထာဝရတဲ့ရာပြည့်ရောဘာပြည့်စုံမှလဲ။စုလက်စုလက်ဆိုတည်နော်။ကျွန်တော်ခရိယန်တက်တာရဲ့တော်လာခြင်းနဲ့ခြင်းတွေဘုရားခင်ဘုံကိုစုချရတဲ့ရာ။ဒါအောင်အင်္ဂလိပ်မှာဘလို့ခေါ်လို့ဆိုရင်ဒီနှစ်ခုတိုင်းယုံကြည်သူကမကွဲထားနိုင်လို့ပါကျွန်တော်ဒီမှာနည်းနည်းအခြေကြီးပြောပြရစီဒါဘလို့ခေါ်အင်္ဂလိပ်မှာ gift လို့ခေါ်တယ် gift essay ဒါဘာဖြစ်လဲ reward လို့ခေါ်တယ် reward ဒီနှစ်ခုကွာတယ်ဟုတ်ပါသေးရောခရိယန်တက်တာမှာဝိညာဉ်သဘောနဲ့ကျမ်းစာဖတ်ရတော့မရှိလေဆုလက်ရှိလားရှိရှိဒီဆုလက်ဆောင်တော့ဘာမှလုပ်စရာမလိုဘူးဂျေဇုတော်တက်တယ်ညာဘက်မှာကျွန်တော်ပြောပါကျေးဇူးတော်ဆိုတာပါလေမထိုင်မတန်မယ်ကျေးဇူးတော်ဆိုတာပါလေအဖို့ကပေးစရာမလိုပဲကျေးဇူးတော်ဆိုတာပါလေလုံဆောင်ချက်မပါပဲခံစားရတော့အင်္ဂလိပ်လိုပြောရင် undeserved favor unpaid favor unmerited favor without cost favor no why ကျွန်တော်မရှိပဲဖြစ်တယ်ဘယ်လိုပါအကျင့်ဖြစ်ပါအဖို့ကပေးစရာမလိုဘူးလုံးဆောင်ကြမလို့အချင်းနေကုသိုလ်တွေတည်သားတွေပါကြမလို့ပဲနဲ့ဒီဟောက်ပြီးဟာထာဝရတက်ကိုလည်းဆောင်နေပြီးဟာတာမထိုက်မတန်တဲ့ခံစားကျွန်တော်ကပြီးပေါ့ဟောကျွန်တော်မထိုက်မတန်ပါဘူးကျွန်မမထိုက်မတန်တော့ဒါပဲပြီးဖို့ဖြစ်တာတော့ဆုယေရှုရဖို့တဲ့ဒါကိုကျမ်းစာမှာဆုယေရှုလို့ဘာသာပြန်ထားတယ်တတိယနေ့ပြန်တင်တာဆုလက်ဆောင်အင်္ဂလိပ်မှာဘယ်လိုပြန်ဆိုလဲ SAB လို့ပြန်ထားတာဒါကြတော့ reward ဒါကြောင့်ဆုလက်ဆောင်ရဖို့အတွက်လက်ဆောင်ရဖို့အတွက်ဘာလို့ဆရာလို့လဲဒါပေမဲ့ရီဝါရဖို့ဆုလိုက်ရဖို့လို့ဘာလို့ပို့လို့လဲခရိယန်သက်တာအသက်ရှင်လို့ပြောရတယ်။ရောက်လို့ပဲ။တခြားသောလမှာတော့ပေါ့တယ်။ငါဒီတိုင်းကျူးသားခြင်းပြုတယ်။ထို့လို့ဆိုတော့ငါကိုယ်တိုင်ကျူးသားမှာမဟုတ်ဘူး။ငါအစ်အတူရှိတော့ဖယားကြီးဂျေဆုတော်ဘာဖြစ်လဲ
ကျွန်မညစလိုက်ရဲ့နော်ဒီကျွန်တော်ရဲ့အဖြစ်ကလည်းယေရှုတော်ကြောင့်ကျွန်တော်ရဲ့ကြိုးစားမှုလည်းဘာကြောင့်မလဲအဲ့ယေရှုတော်စေစောလုံးဆိုတဲ့အတိုင်းဘာလို့ပို့လို့ချမ်းသာဖတ်ဖို့လို့လဲကျွန်တော်ဒီချိန်မှာချမ်းသာဖတ်စီချင်ဆိုရင်ဇာတိပရိနဲ့ဖတ်တာမျိုးမလို့ချင်ယေရှုတော်စေဆိုတဲ့အချိန်မှာတနည်းပြန်တန်ချောင်းမြင်တော့စေဆိုတဲ့အချိန်မှာဘာလို့အောင်လဲချမ်းသာဖတ်ဘယ်ကြောက်ရအောင်အရေးတော်မှလည်းကျွန်တော်ကြောက်ချမ်းသာဖတ်လာမပေါင်းဆရာဘာဖြစ်လို့လဲဆရာပြောလေကျေးဇူးတော်ဆေးစွန်မှာဝိညာဉ်တော်နှုတ်ဆောင်မှာဖတ်ဆိုတော့ကာဆေးစွန်ဆီကနှုတ်ဆောင်လည်းမရဘူး။တချို့အားလုံးစင်ကြီးကြီးကအဟောဆရာ။တကယ်တော့ဘုရားခင်ဝိညာဉ်တော်အမြဲတမ်းမလုပ်နေတာလေ။ဆေးစွန်ကဆေးစွန်ကျွန်တော်တတော်အမြဲတမ်းတုံတင်လားလမ်းပြ။ကျေးဇူးတော်ကကျောတတော်ကိုဆောင်လေကျေးဇူးတော်တည်လာလေ။ဘာဖြစ်လဲသိလား။သူတို့ချမ်းသာဖတ်ချင်တဲ့စိတ်တွေပေါ်လာတယ်။စတောင်းချင်တဲ့စိတ်တွေပေါ်လာတယ်။ကျောင်းစရံဒါနဲ့မျောတာပြီးတော့တက်ဆွမ်းနေတဲ့မြတ်ခွတ်တော်ရဲ့မြစ်တာနဲ့ပြည့်လို့ချင်းကိုမလို့ရှိလေပြောချဖို့ရှိတယ်ပုံသက်တင်နဲ့ပြောချင်းတော့လမ်းဝင်နေမှာလမ်းဝင်နေမှာအခရိယံကောင်းပြောင်းနေတက်ရှင်နေတော့ခရိယံကောင်းဆုံးနေတက်ရှင်လာပြီးပြောတယ်လမ်းဝင်ပါအဲကျွန်တော်ကဘဝနှစ်ခုနဲ့တက်ရှင်နေတယ်လားဘလို့လဲသိလားဘလို့မျိုးချမ်းတော့တန်းချမ်းရင်အာတကယ်ပဲကောင်းနေမှာနေပုံစံနဲ့လာတယ်အလုံးကြတာဖြစ်သွားတယ်အဲ့လိုပုံစံပဲလားကောင်းနေမှာနေသွားတဲ့ပုံစံလားမရပါဘူးပြအောင်ပါတင်းနေနေစောပြေနော်ဘလို့ဝလာမလဲအကောင်းဆုံးကိုစီကိုစီပို့တဲ့နော်ဆိုင်ကသွားကြမှာတော့ဘလို့လေတော့အားပေးခြင်းလဲအော်ဘလို့ဝလာကြမလဲကောင်းပြီဆိုတဲ့ဟာကိုဝတ်စောဘာလို့ပြီလဲဝလာတယ်အလုပ်သွားရင်ဘလို့လဲအလုပ်ဝတ်စောဒီကတော့တင်းနေတဲ့ပဲနဲ့တာလားနေတိုင်းကမမြတ်တော့ဘူးလားခွတ်တော့ကွာရေနေလိုက်ရပါဖြစ်တယ်အရေးကြီးတာအရေးကြီးအမိနဲ့တင်းတွေတည်းပဲအရေးကြီးတာမဟုတ်ဘူးဒါခိုင်ကျွန်တော်ခရီးရနေတာတင်းတွေပဲအလေးနဲ့ထားတာဘာလို့တော့တော့မဲ့ကျွန်တော်သိသဘောမချဘူးတင်းကအင်္ဂါဘုထူဂျာရီတော့ဂျာစနေတင်းတွေဖျားချိန်မှာခဏလောက်အတူတူပဲဖြစ်တယ်တင်းတွေကဝတ်ပြုကိုယ်ဝယ်ပဲတိတက်ဟုတ်လား75လို့ခေါ်တိတက်ဖွဲထားတယ်တိတက်ဖွဲထားတဲ့နေ့ပဲဖြစ်တယ်အဲ့ဒီကပို့ထူးကြတော့တာမဟုတ်ဘူးကျန်တဲ့နေလာလို့ပဲဖြစ်တယ်အဲ့လိုပုံစံနဲ့တက်ရှင်းလို့တော့မလို့လားလို့ရတယ်ဒါကမှတကယ်များနေတင်းမနေနေမှာတော်တော်မိလာမှာဟောအမျိုးမအဖုံးလဲလူလူဟာတဲ့ရက်တော့အင်းတော်ကြခင်းတော်ရတယ်တောက်အဲ့ဒီမနေ့ကျတော့ဘာဖြစ်လဲဆိုလို့ရှိရင်ဒီနေ့တရားမနေ့အိုင်မစ်စုတောင်းစီဝေးပေါ်တယ်ဟောကျွန်တော်တော့ဘာလို့ဆိုစောအိထားလို့တင်းကြော်တယ်ဟောမနေ့ကဝယ်ထားတဲ့ပေပြုတ်ကိုဟောလာရေးစစ်တာနဲ့ဖြစ်ပြန်ထူးပြီးတော့ကြော်တယ်ကော်ဖီကောင်းလို့ပေါ်တာအဲ့ဒါဘာအနိမသူကလည်းခိုးပြီးတော့နော်ကောင်းနေသောစွာတယ်ပေါ့လေတို့ဘာကဲရောက်တာမှာပြီးတော့ငါပြေပေးတော့နော်ကောင်းနေတဲ့ပေးတော့နော်ကော်ဖီလည်းနင်းစစ်ခဲ့အဲ့ကောင်ကြီးကိုပဲနေကိုမသွားနဲ့နေပဲသွားမလို့အာဖရာတို့ပေါ့နေကိုမသွားနဲ့ရောက်ကြမင်းညာအမှုရှိနေမပြေသေးဘူးပြန်ပါအဲ့တော့စားကြည့်စားကြည့်ငန်းနေလို့ပြန်ရောက်ကြငန်းငန်းမောင်းနေကိုတနေ့ရကျော်တဲ့မို့ဒီနေ့ငန်းအောင်ငန်းနေပြန်ရောက်ပါမစစ်ရှိရှိအမင်းနဲ့လည်းခုပြီးတော့ရောပြီးတော့နင်းလေးဒီပေါ်မှာခံပြလေးကြော်ပြီးကဲကြောက်စားပေါ့သွားတယ်မင်းတော့ကဲပေါ့လေးစားခင်စားတာလို့ပြောလိုက်အကော်ဖီတောက်ကြည့်ကော်ဖီအားလည်းခြုံလိုက်တာဒါကြီးတိုက်တာအဲ့နဲ့တော့ရေးလေးခံပေါ့သွားတယ်မင်းခြုံအဲ့တော့သူစနေတဲ့ဆိုတော့ကြောက်ကြတော့နင်းပါစက်အခုစားပိတ်တော့အဲ့တော့တင်းနှင်းကလေးနေတော့ငါရံမဖြစ်ချင်တော်ပါလားဒီမိနစ်ဆိုဘာလုပ်လိုက်လဲဒီတင်းနေနေပြီနော်ငါညံနေဖြစ်ချင်တယ်ကျွန်တော်ငါနဲ့ဆက်သက်တာပေါ့ကျွန်တော်ခရင်ရာဘယ်နည်းပြအကောင်းဆုံးတက်ရှင်လဲဒီကဖြစ်တင်လားဒါဆိုခုနကျွန်တော်ပြောတဲ့အတိုင်းကာမရဆိုတဲ့ခေရင်းမြောက်သေးတဲ့သူတွေခွတ်ွယ်မြစ်တာနဲ့ပြည့်လို့ချင်းရှိနေတာနဲ့မခံစားဘူးယုံကြည်မှုရှိတဲ့တကြောင်မခံစားရတဲ့သူကဘာဆုံးရှုံးတော့ဆုကြည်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 ပြီးထားလိုက်ပြီးတော့ပါပြီကျွန်တော်ပါကြည့်လို့ပေါ့မရဘူးရှင်ဘုရားရှင်အကျွန်တော်ပြီးထားပြီသားပါကြည့်လို့လည်းဘုရားတို့ဖာညာပြီးထားပြီသားအမွေခွဲပြီသားကျွန်တော်မင်းညာလေးသိလာစဉ်းစားတယ်ဒါပေမဲ့ဘာဖြစ်လို့စေမသိဘူးဖြစ်နေတာဒီကျွန်တော်ခါတော့တက်ဘုရားပြီးပြီသားရစင်ကတော့ထားလိုက်တော့ကေလေးမြောက်သေးတဲ့သူတွေတော့ဘုရားရှင်ကသီးခံပြီးစောင့်နေတယ်ဘာလို့သီးခံပြီးစောင့်နေလဲသူတို့ကိုကင်တင်ချင်းရောက်စေတယ်။ကျွန်တော်ဘေးပေါ်ညွှန်ရှိတဲ့သူတွေဘလို့တနာစရာကောင်းတာစဉ်းစားစီတယ်။ထားတော့တဲ့ဆိုကျွန်တော်ပဲရမှုပေါ့
သာဝတ်သောလူတိုင်းပြည်ပြည်ပြည်ပြာဟာလေလုယာကျွန်တော်တို့ကျွန်တော်တို့ပဲရမယ်ကျွန်တော်တိုင်းဝင်မရဘူးကျွန်တော်တို့ရဲ့အဖွဲ့အစည်းလေးအဲ့ဒါလည်းပဲဖြစ်နေမှာဟုတ်ဘူးလူတိုင်းမှာဖြစ်ဖို့လိုတယ်ဆရာကျွန်တော်တင်းလို့ရင်တော့သူ့ကိုစမ်းမိုက်ရှိတယ်တစ်တီနေလေးပေါ့လူပေါင်းလို့ဒီအကယ်တင်ချင်းတို့ရောက်ပြီးဘာမှကြားလို့သိစေချင်တာကြားပြီလို့ရှိတာကျွန်တော်တင်းလို့ရင်စာဖို့ကြားလိုက်ပါလူပေါင်းကအကယ်ကြီးရောက်ဖို့လူရှိတယ်ဒါပါသိဖို့လိုရှိတယ်ဘာမှတရားသိဖို့တဲ့ကြားရင်လူရှိတာရှိတာရှိတယ်ဘုရားခင်ကဖိထားပြီလားဒါဆိုရင်တရားကြီးအလိုတော်ရှိပြီးမရသေးတာဖရာအားနဲ့ကျင့်ပြနာကိုအားနဲ့ကျက်တာကိုအားနဲ့ကျက်တယ်ကြောက်ပြီဒါတော့ကမရပြီမှထားခဲ့အောင်ဒါဆိုရင်ကျွန်တော်စုလက်လုံးဆုံးဆုံးမဖြစ်နိုင်ဘူးဒီကြောင့်ကျွန်တော်ပြောရတာတချို့ယုံကြည်သူအဲဒီရောက်ပြီးတဲ့ယုံကြည်သူတွေတော့အတိတ်ကာလသိဉာဏ်ခဲ့ကြတယ်အတိတ်ကာလကျမ်းစာသိချာဖတ်ခဲ့ကြတယ်ကျမ်းစာနဲ့သိချာတက်ခဲ့တယ်နောက်တော့သိချာစောင်းနေတာအဲ့ပဲဒါကဖြစ်စက်ဆူလာပြီးရှိလာရှိနေဒါပြီးတော့ဘောကရှိဖို့ဆိုရတာကြားလိုက်တော့တော်တော်ထိလန်သွားတယ်။မင်းတို့ရှိရောက်မဲ့ဆူလက်ကလူတွေပဲရှိတယ်။အဲ့ဘောတွေစက်ပြရအောင်ဘောတွေဘောတော့စားအခန်းကြီးတိကအပိုင်နဲ့ဆက်ရှိကောလောတဲ့အော်စာခန်းကြီးတင်အပိုင်နဲ့ဆက်ရှိကဲရရင်ဆက်ကြည့်အောင်ဦးကောင်းတော်ကိုအမိမတည်ဦးကောင်းတော်ဆိုတဲ့နော်အသေးရောင်ကောင်းစာဘလို့ပြောလိုက်အရှင်ရှုပြခွတ်တော်ကြီးကအခွတ်တော်အမိသေးမပြူတော်ဘူးကဲတော့ဆက်ပါရအောင်ဆက်ပါရအောင်ဒီနေ့ရှင်နော်ချင်းချင်းဟောင်းပါလေမိမိမတိမမြင်တော့အရာကိုဆက်ဆံဆက်နေစိတ်နဲ့ချာချင်းတတာကောင်းကင်ကမှကိုကိုပဲခြင်းနိုင်ဝိရောဓတော်သူတို့ပြောင်းနာတင်လို့စုကိုမလို့တင်တို့စုကိုမလို့မယူစီနဲ့တော့တို့အဲ့တကြီးချင်းအဖြစ်တို့ဘာတွေ့ရလဲဆိုရင်ကောင်းတယ်မှကိုးကွယ်တဲ့သူတွေတိုင်းမှုကိုးကွယ်ကောင်းတယ်မှကိုးကွယ်ဖို့မဟုတ်ဘူးဘလို့ကောင်းတယ်မှကိုးကွယ်ဖို့မဟုတ်လို့ဆိုရင်စံစာဖတ်ချင်ခေပြေဩဝါဒစာအခန်းကြီး7အပိုက်ငယ်14မှာဖတ်ရင်ဘာတွေ့ရလဲဆိုရင်ကောင်းတယ်မှနေရတဲ့ကယ်တင်ခြင်းအမွေခံရတဲ့ယုံကြည်သူတွေကိုတဲ့ကာဝယ်ဆောက်ရှောက်ဖို့အတွက်ဘုရားခင်စဉ်းစားထားတဲ့အစီခံနံဝိညာဉ်ကိုပြောပါတယ်။ဒါကျွန်တော်ကဘုရားကိုကိုယ်ဆိုထာဝရဘုရားကိုလည်းကိုယ်ပဲလို့လို့ရတယ်။ဟာလေလုယာ။တခြားရောက်ပေါ့။ကောင်းတယ်မှာကြောက်တဲ့ဒီဘုန်းကြီးကြီးလိမ့်မယ်။နော်ကျွန်တော်ကအင်္ဂလိပ်နဲ့ပြောလဲ Guardian Angels လို့ပြောတာ။ Guardian Angels ။ဒီမှာလုံးပြည့်တဲ့တပတ်ကျော်ဆယ်လောက်ကကျွန်တော်သမီးငယ်လေးပြောင်း။သမီးငယ်လေးပြောင်းတော့ Facebook မှာပါခင်တယ်ဆိုလို့ရှိရင်Or I need my guardian angels to do anything. ဘာမှမပြောရင်ကျမကိုကာဝယ်ဆောက်ရှောက်တဲ့ကောင်းတယ်မနီလိုတယ်လို့ပြောတာ။အဲကျွန်တော် face မှာသူ့ဘာလို့ဆို comment လုပ်လိုက်တယ်။တပီးအေးလေးအေးလေးပစ္စည်းလေးကိုအဖပြီးရင်ဘာပြင်မလဲ။ main thread guardian angels ရဘာဖြစ်ပြီးသားလဲ။ရှိပြီးသားလား။ရှိပြီးသား။အဲ့ဒါသူဖတ်သူတက်ရှိဖတ်ပြီးကျွန်တော် comment လုပ်ပြီးတော့ဆက်မိတွဲမှာပဲဘာလို့လဲဆိုရင်တွက်ထပ်ပြီးတော့ Oh pastor ကျွန်မအခုမှပဲသိတယ်။ဘာလို့ဆိုတော့ကျွန်တော်ကျင်းမှာတက်တာပေါ့ကြာပြီးပါအဖြစ်တက်လာတာ။သူ့မွေးလာကလေးကအသက်6နှစ်တိတော့ကျင်းတော်မှာတက်တယ်။အခုကသူအသက်သူ့မိဘအသင်းတော်ကွာလာပို့ပြန်လာရှိတယ်အကြောင်းမျိုးကြောင့်စီးပွားရေးကြောင့်နေရာပြောင်းသွားရေးကြောင့်အဲ့ဒါကိုနေတော့ရှိလိုက်တဲ့ခါမှာဘာဖြစ်လဲဆိုသူအဲ့ဒါမသိဘူးနော်။အဲ့ဒါအပေါင်းချက်ပေါ့။အဲ့ဒီမှာကျွန်တော်သူ့ကိုတိုက်ပြောပြတာပတ်ပါလို့ဖတ်လိုက်။ဟာအဲ့ဒီမှာသူဘာလို့ဆိုရင်ဟုတ်ကဲ့ဟာကျမစုတောင်းပြမှာမလို့တော့လားတဲ့ဟာလေလုယာဘာစေကျန်းစာပေါ်ရက်တည်တဲ့ခါဘာဖြစ်သွားလဲသူကရှိပြီးသားလားရှိပြီးသားဘာစေကေတင်ချင်းကိုအမွေခံရမဲ့သူတွေကိုကာကွယ်ဆောက်ရှောက်ဖို့အတွက်စေလွတ်ထားတဲ့အစီကံနံဝိညာဉ်ဖြစ်တယ်လို့ကောင်းတယ်မှလည်းဆိုလို့လားဒါကောင်းတယ်မှကျွန်တော်ကေတင်ရောက်ပြီးတဲ့သူတွေအားလုံးရဲ့ဘာတွေလဲစေချာပြေးကြပါလိမ့်မယ်ပြေးကြတာပတ်ကြည့်အောင်ကေပြဲအခန်းကြီး7 5 7တွေ့ပြောင်းအောင်ဖတ်ပြအောင်ကျေကျေလေးဖတ်ပါအဲ့ဒါကတော့ဖြစ်နေတာပဲ။ဘာအစီအကံပါလိမ့်လဲ။ကျွန်တော်ကတော့ပို့ပေဖို့လား။ဟုတ်ကဲ့ချို့နေမှာဘာလို့လဲချို့ချို့ခရီးရအပွဲစည်းနေမှာ။မိုက်ကယ်တန်းကြတာရှိပါတယ်မိကေလာ။နော်ဂါဘရီယယ်တန်းကြတာရှိတယ်။မှားလား။မှားလား။မှားတယ်။ဂါဘရီယယ်တန်းကြမှား။
都单打嘛，不能单打嘛。不打呗，单打。恰巧不，就要搞不到单打哎。Give her, 就是当然 ，Give her, come unto me, show your ways, and live. 哎呦妈耶！我说搞不到，就入夜，人气又变得比马虎了，不如变马嘞。Yeah. Yeah. Michael, down there, children. Michael, come, fight for my battle. Michael, make it out of the room. Why? What on it? That worry, that beat it to you now. Tell me, Matanda, to get around. Two points, they don't want Matanda. Make it out lava, Chapa, that worry, that beba. Make it out that beat up, no gym, could have been that beat up. Make it out, Santa Lobo. Gabriel, how about Lobo move there? Danda, Matanda, Rule.คริปโตเนี่ยคริปโตเนี่ยสายเนี่ยอาจารย์อย่างนึกว่าจะไปใช่ป่ะแต่ที่ว่าจังหวะว่าคือโคโลเดนเซชั่นมาก้าวเต็มมันโอ้โหเยซูเนี่ยป้าบีล่ะป้าบีอ่ะแล้วตรุเตยาจาเนี่ยมิโนสู้กูบามรู้สิจริงอ่ะมรู้อยู่สิจริงอ่ะติฉะป่ะโหลว่าก้าวเต็มอยู่ยีนกาไต่ต้องทําก็สุดแก่นี่จรโยจีด้วยสร้างทีติชุยาพี่เนี่ยสุดแล้วที่บาขึ้นป้าได้มั้ยลูกอยู่ชมครับใช่มั้ยแต่ฉันก็จะตัดสินมาแต่จ้าชีวิตตัวเจ้าเลยบาเบลเลยมาดูดิชีวิตยาดูดินอนได้ยาบุชีวิตยาดิไม่เพี้ยซีเว่นอนได้ยาบุรู้รอชีวิตแต่จ้าแค่อาทิตย์ดิมาดูลุ่มเลยตีขันดิมาลุ่มเลยข้าเข็งขันดิรอดยาเอาสามคำยินดีแต่มาลุ่มดิลุ่มเลยก็ไอ้ที่นั่นที่เดียวสร้างเนาะมะลาตีว่ามะลาตีว่ามะลาตีว่าเออเนี่ยเนาะแล้วนี่ล่ะนี่ใช่ใช่เสียลากันนี่สิตรุบรุลงตรุมีแล้วมาพี่โยผิดสินวินทะโพเนี่ยล่ะแต่ใช่ป่ะไอ้วินทะชื่อวินอ่ะมะล่ะวินตรุอาปีเลยวินว่าป้องวินจ้ะวินไหนก็ล่ะบรมังวินมาชื่ออะไรเนี่ยเอ้ยฉิดอนนี่ล่ะเออเนี่ยเอาไปเอาไปจนเราเนี่ยชัวร์เว้ยอ่ะบอกเว้ยพี่เอาไปเออเต็นออกมาได้สิฉิดอนนี่ล่ะเราไม่จะพอแล้วพอเราจะว่าเต็นออกเลยเอาของพวกนี้นะคือสิว่าเต็นออกชัวร์ชัวร์นะจนเราเนี่ยเสียมาบายไปเสียไปฉิดอนนี่ล่ะเราคือพาลูกเต็นออกโยเช่สินะอ่ะจิตอนนี้อ่ะต้องตัดๆล่ะนะอ่ะรู้สึกเสียเลยว่ะอาเลยๆเอาตัดๆล่ะเลยสว่าโคเนี่ยมาใส่อยู่แล้วเจ้าสุดว่าลาจีนี่ฉิงลาบลิสิจนเราลงเนี่ยโดนเซชี่อ่ะลงมาบาลุไม่รู้เลยลงไม่รู้ลงไม่รู้ด้วยเราจะชอบมันลงรู้มั้ยฉิดอนน่ะเราไม่ไว้สุดแล้วอะวุธุยวุธีตามมาตั้งสอดกินในไอเดียนี้ชื่ออ่ะเราเอามั้ยอะวุธุยปัดไปแล้วอ่ะไอ้ห่าก็นึกว่าตอนเนี่ยหนีได้อย่างพอป่ะเดี๋ยวนี้มาเจอเลยสิจังสาดิบลาดิไข่กัดเนี่ยเหมือนจองด้วยจ้ะจังสามาอูล่ะบาจองดิอ่ะคุณน่ะเองนี่จุ๊ดเฉียนเนี่ยจะมาได้อ่ะแหละอ่ะอันนี้อ่ะนี่จะตัดเฉียนมาติดได้อ่ะสิพยาธิมาไปมาตะเลสาเซนมามามีบาไปแล้วเจ้าแล้วยังฟังอยู่ดิพี่ฟังไม่เฉยดูดิตะหน้าเสียมาฟังตะหน้าดูพอสมัยดิอ่ะอมีกันดาราตะหน้าดาราคุณได้ปองมีมาชื่อตัวพอสองไปเสร็จองค์เดียวเนี่ยมาเปลี่ยนขึ้นมั้ยหลวงมันเป็นมาเปลี่ยนขึ้นมั้ยไอ้อยู่ดีวะเนี่ยถ้ารถตัดไม่ได้บาขึ้นมาดิขึ้นสิมาขึ้นสิมาบาว่าเดี๋ยวขึ้นสิมาขึ้นตัวมาไม่ได้ขึ้นสิมาตะสีจรุงเลยจรุงสุดแล้วเลยขึ้นสิมาชื่อเนี่ยโอเคมาอยู่เนี่ยวาดาเนี่ยก็ปายอยู่สุดละเนี่ยพี่ตัวเราได้เนสเซจอยู่แล้วติชอสิ่งที่ชาญอยู่อ่ะมุ่นี่รอเลยพอที่ชาญนี่ชาญเนี่ยเดี๋ยวนี่ขึ้นตัวก็เยอะรออ่ะตาจอกเสร็จแล้วคราวนี้เจ้าเราคิดเสร็จแล้วเราก็เลยคริยาเต็มหมดมาบาขึ้นเลยสิยุ่งจีจีเจ้าเปียวเนี่ยยุ่งจีจีไม่ได้ก้องจีมิงนาเจ้าเปียวเนี่ยก้องจีไปไปฉิงมาขึ้นเลยไม่ได้ไอ้เจ้าก้องจีไปจริงอ่ะอธิกหมอบาอธิกแหละไปไปฉิงก็บาขึ้นเลยคิดว่าอธิกไอ้เนี่ยไอ้เนี่ยอธิกอ่ะอธิกเนี่ยมาท้าพูดเลยตามันโหตามันตามันญาตามันญาเนี่ยมาท้าตะพูดเดี๋ยวนี้ก็พูดได้ภาษาสิไอ้น้อยเนี่ยตะตาบ่ตุชะลานี่ล่ะเด้บ่ตุชะลานี่ลาแม่ลาแม่ก็เนี่ยน้อยไอ้ยูเซฟก็จี้จีนอาภิญดีจ้างสาดีหลุมพุทธนาตีทาเลยจ้างเนี่ยมาใช่ล่ะจ้างอ่ะประมาณนี้อ่ะทีนี้จ้างสาจ้างพับๆครับมั้ยอะเราสิชิมพี่รู้อ่ะสาดุริยาสอนไข่เป็ดไป20 27มาจ้างสาเนี่ยป่าวอนาคตที่สภาไม่ดีล่ะ
ကိုယ်လူပြအနဲ့မပေါ်ဘူးရှိဘူးဆိုတာကတော့အနာဂတ်ကြီးစကားကြီးလူလွားဖြစ်ဖို့ဒီပေါ်တရားကြီးတန်ရှင်းသူတို့ဒီတန်ရှင်းသောဝိညာဉ်တွေတိုက်တွန်းလို့ဆိုတော့မချုံခံရရေဟောပြောကြတယ်ဟာလေလုယာအာမင်ထိုကျမ်းစာရှိတဲ့ညာကြီးဖျားခင်ပုံသိတော်မူသောအဖြစ်ပဒိလိမနဲ့စီပါမလားနောက်ပါတော့မှာရှင်ပေါင်းကြည့်ပါအာမင်စီစဉ်ကိုစမခဲ့လိုက်မယ်ကျေးဇူးအချိန်မှဆူတောင်းလို့ဆုံးတိုင်ပါတော့ဒီနေ့စာပေးပါမယ်ဒီမှာချမောင်းလာပေါ်မှာအဲ့ဒီမှာချမောင်းလာTara, tara, tara.